တရားနာတဲ့အခါပဲဖြစ်ဖြစ်ဒီမှာဒါနအစားရှိတဲ့ကုသိုလ်ကောင်းမှုကိုပြုတဲ့အခါမှာပဲဖြစ်ဖြစ်တရားအထုတ်တဲ့အခါမှာပဲဖြစ်ဖြစ်ပထမဆုံးကလီလသိက္ခာပုဂ္ဂိုလ်စောက်ကြည့်ရတယ်နော်ဒီလေပဋိဌာယနရောတပညောစိတ်တံပညင်္စဘာဝီတဲ့ဒီနိဗ္ဗာန်ကြီးမှန်းကကောင်းမှန်းသိတဲ့ပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာသီလပဋိဌာယသီလ၌တည်ပြီးမှစိတ်တံသမာဓိစိတ်ကို၎င်းပညင်္စစိတ်တံသမာဓိသိက္ခာဖြစ်တဲ့စိတ်ကို၎င်းပညင်္စပညာသိက္ခာဖြစ်တဲ့ပညာကို၎င်းဘာဝေပွားများရာဤဘာပွားများနိုင်နေအဲ့လိုဆိုတော့ဟိုသီလစင်ကြယ်မှုမရှိရင်တော့ဉာဏ်နဲ့သမာဓိတို့ပညာတို့ကအစင်တက်လို့မရဘူးအဲ့တော့ဘာပဲဖြစ်ဖြစ်ဒီတရားထုတ်ခံဒီမှာလည်းပဲသီလကိုအစင်ကြယ်စင်ကြယ်လက်ရမှာเนาะငယ်သီလကိုဆိုတဲ့အခါမင်းကလည်းဦးဇင်စာလေးတပုတ်ကြီးလိုက်ပါတယ်သီလဆိုတာအာလောဦးဇင်တို့ဘုရားဘာသာတွေသိထားတာကမလောက်ကောင်းတဲ့ဒုစရိုက်တွေကိုမလောက်ဖက်ရှောင်ကျင်ရတာအဲ့ဒါသီလလို့အာလောဘယ်လိုပဲနားလည်ထားကြတာဘုရားကသီလမှာနပန်းရှိတယ်အခုနမလုတ်တင်နာတွေကိုမလုတ်အောင်ရှောင်ကျင်ရတာကိုဝရိတသီလလို့ခေါ်တယ်မလုတ်တင်နာကိုမလုတ်ဖက်ရှောင်ကျင်ရတယ်လုတ်တင်နာကိုလည်းလုတ်ဖြစ်အောင်လုပ်ရမယ်အဲ့ဒါကစရိတသီလဒီနှစ်ခုဆိုမှဒါအတောင်နှစ်ဖက်စုံတဲ့ငှက်များလို့ပြဉ္ညာပြနိုင်လို့ပေါ့သီလအစုံလိုက်ပြည့်စုံမှတမာတိပညာဆိုတဲ့သိက္ခာစင်စင်တက်ပြီးတော့နိဗ္ဗာန်အထိပြန်တက်နိုင်မှာပေါ့ဒါဥစ္စာရှင်ကျုပ်နေတရားရေးတဲ့ပထမရွှေကျင်ဆရာတော်ကြီးကအဲ့ဒါအထုမှားပါတယ်ဝတ္တံအပရိပုရိန်တော်လုတ်တင်နာကိုမလုတ်ခဲနဲ့သီလနာပရိပုရတိသီလပြည့်စုံတယ်လို့မဆိုနိုင်ဘူးဆိုတော့ဥစ္စာတို့အခုအစဉ်လာသိထားတဲ့အတိုင်းမလုတ်တင်နာတွေကိုမလုတ်ဖက်ရှောင်ကျင်ပါဤဆိုတဲ့သီလလောက်နဲ့သီလပြည့်စုံတာမဟုတ်ဘူးလုတ်တင်နာကိုလည်းလုတ်ရှင်းဆိုတဲ့ကျင့်ဝတ်ကိုလည်းပြည့်စုံမှာဝရိတသီလဝစာရိတသီလဝနှစ်ခုပြည့်စုံတချမ်းအနေနဲ့သီလမပြည့်စုံသီလနာပရိပုရတိသီလမပြည့်စုံအတုဒ္ဒသီလောအဲ့လိုသီလအစုံလိုက်မပြည့်စုံနေတဲ့ရှင်တို့ပညာပညာနည်းသေးတယ်အသိနည်းသေးတယ်စိတ်တေကကနဝင်တည်းအဲ့လိုအသိနည်းသေးတဲ့အတွက်စိတ်ရဲ့တည်ကြည်ရာတမာတိဆိုတာလည်းမရနိုင်ဘူးနေကိတစိတ်တော်လေကောအဲ့ဒီလိုစိတ်တည်ငြိမ်မှုမရှိသေးဘဲနဲ့လှုပ်ရှားနေပြီဆိုရင်လည်းပဲသမာတမနာပတ္တိတဲ့တရားတို့ရဲ့သဘောကိုအမှန်တိုင်းသိတဲ့ပညာသိက္ခာလည်းမဖြစ်နိုင်ဘူးလို့သလိုမှားပါတယ်ဒါကြောင့်သီလသိက္ခာကလည်းအရေးကြီးပါတယ်တချို့ကလည်းသီလမမြဲဘဲနဲ့သမာဓိပညာတက်လို့မရဘူးလားလို့သလိုမရတာလည်းရှိတယ်ဗျမရဘူးလို့ယတိပြပြောလို့တော့မရဘူးပညာအလွန်ထက်မြက်တဲ့ပုဂ္ဂိုလ်တွေမှာသီလရှိခြင်းကြောင့်တမာတိဖြစ်သလိုတမာတိဖြစ်လာတဲ့အတွက်ကြောင့်သီလစင်ကြယ်သွားတာလည်းရှိတယ်ရှက်ရှက်ပါးပါးပါပဲဥစ္စုတို့ပိရိကမှာပိရိကမှတ်တမ်းများရတော့တန္တတိအမှတ်ကြီးဆိုတာခုနှစ်ရက်မင်းစည်းစိမ်ခံစားခွင့်ရလို့လည်းတောက်စားပြောပါပြီးတော့ကရှိသေးမလေးနဲ့အဲ့လိုခုနှစ်ရက်တိတိပြောပါနေရနေပြအဲ့ဒီကရှိတဲ့မလေးရုတ်တရက်ကွယ်လွန်သွားတဲ့အခါမှာဖះရှိရောက်သွားတယ်ခရီးဖះကသူ့ကိုခေါ်တဲ့တရားလေးကတူတူလေးဗျယံဘုတ်ဘေတံဝိသောတိဟိတဲ့တတ္တိမကြီးမင်းအရင်ကခုနှစ်ရက်တည်းမင်းစည်းစိမ်ခံစားခဲ့ရတုန်းကဒီကရှိတဲ့မလေးနဲ့ပြောခဲ့ပန်းခဲ့ရတဲ့အကြောင်းတွေကလည်းပြီးသွားပြီတဲ့တန်ထိုးပြီးပြီးတော့ဝိသောတိဟိချောက်သွားပါစေတဲ့ချောက်သွားပါစေဆိုတဲ့စကားလုံးလေးကစူအောင်ပြန်မနှူးနဲ့လို့ပြောတာเนาะဥစဉ်တို့ဒီပမာတွေလဲပြောလို့ရှိတယ်ဒီမှာလေပြီးပြီးသားကိစ္စတွေနဲ့ပတ်သက်ပြီးတော့ပြန်ပြောပဲဆိုလို့ရှိရင်ရှေ့ရအချောက်ကိုရေပြန်နှူးစမ်းမှလည်းกว่าသူလိုပြောတာအမှန်ဖျားစကားအတိုင်းတိုက်ရဆိုရှေ့ရဖြစ်ပြီးသားကိုချောက်သွားပါစေရေပြန်မနှူးပါနဲ့လို့သူတို့ပြောတာပါပဲဒါမဲ့အဲ့ကိစ္စကအလွန်ဆက်စုပ်ဖွယ်ဆိုတဲ့သဘောမျိုးနဲ့
ပမာကတော့ရှိကမစင်ရောက်ကိုရေနှုတ်မလေးစားမှနဲ့ကွာလို့သူတို့တုံးတယ်အဲ့ဒီစကလုံးရဒီကဘာလဲဆိုရှိရဖြစ်ပြီးသားတွေဆိုတာကပြန်နှုတ်လိုက်လို့ဘာမှအကျိုးမရှိတဲ့အတွက်ဆက်ဆုပ်ကိုရလေးသဘောထားတဲ့ဆက်မှာရဲဆက်ဆက်ဖယ်ရှားခဲ့ပြက်ပြက်သားသားဖယ်ရှားခဲ့လို့သူတို့ပြောတာပါရမောဝေတံဟူသောတေဟိအတိတ်ကမင်းခံစားခဲ့ရတဲ့ခုနှစ်ရက်တာမင်းစည်းစိမ်ဆိုတာကိုလေ၆တော့ပါစီရှိတော်ဘူးပစ္စာတေမာဟုကိစ္စနာအခုမဖြစ်သေးပဲနောက်မှဖြစ်မဲ့ကိစ္စတွေကိုတွေးပြီးတော့လည်းပဲကြောက်ကြတဲ့ကိလေသာတွေကိုကြိုဖြစ်နေပါနဲ့တဲ့ပစ္စပန်နာဂေတတိအခုပစ္စပန်မင်းတွေ့ရတာလည်းပဲတွေ့နေရတဲ့အာယုန်ကလည်းပဲကိုယ်စိတ်ကတကယ်သတိရှိချင်းနဲ့သတိထားလိုက်ရင်တွေ့ပြီးပျောက်သွားတာတွေ့ပြီးပျောက်သွားတာအဲ့လိုပဲပျောက်ပျောက်သွားတဲ့အတွက်ကြောင့်ဆွဲယူထားစရာလည်းတကယ်တော့ဘာမှမရှိပါဘူးတဲ့သင်္ခါရပစ္စည်းတွေအဲ့ဒါတွေကိုနာဂဟေတ္တိမဆွဲယူရဘူးဆိုရင်ဒါမင်းမှာတောကတွေပြိတိဝါတွေလွှမ်းမိုးစရာမရှိဘူးအဲ့မင်းရဲ့အနာကအခုလို့စင်ကြယ်အကျမ်းသွားမယ်ဆိုပြီးပြောလိုက်တဲ့ကအဲ့ဒီအချိန်မှာ तू ဒီခုနှစ်ရလုံးတောက်စားခဲ့တဲ့အမှုတွေအကုန်လုံးကိုမှားတယ်လို့ဆုံးပြလိုက်ပြီးတော့သူတခုမှအဲ့ဒါတွေကိုမယူတော့ဘူးအဲသူ့မှာအဲ့ဒီအတိတရားလေးကြောင့်ပညာတရားကြောင့်ပေါ့တမာရီတော့မဟုတ်ပါဘူးတမာရီတသက်နဲ့မဟုတ်ဘူးပညာတရားကြောင့်သူ့သီလတွေစင်ကြယ်တယ်အဲသီလကအဲ့လိုနဲ့ပဲစင်ကြယ်ဖသလားလို့ဆိုတော့စင်ကြယ်တယ်အစ္ဆယအစ္ဆယတော့ဒိတ်တော်တယ်အမားကိုအမားလို့မြင်ပြီးယတ္တဓမ္မံပฏิကရောတိအဲ့ဒီမှားဝင်းနဲ့အကုသိုလ်အမှုတွေနေရာမှာမှန်ကန်တဲ့ကုသိုလ်မှုနဲ့အစားထိုးလိုက်မယ်ပြီးရင်အာဒိတံဝရအပစ္စကြည်နောက်ဘယ်တော့မှဒီအမှားကိုမလုပ်တော့ဘူးလို့ဆုံးပြလိုက်မယ်ဆိုရင်အဲ့ဒီသုံးချက်ညီလို့ရှိရင်ဘုဒ္ဓဟေတမဟာရာဇအရိယတဝိနည်းတဲ့ဒါအဇတတမင်းကြီးကိုဖျားဟောတဲ့စကားလုံးလေးပါအရိယတို့ရဲ့အဆုံးအမမှာအဲ့ဒီသုံးချက်ပြည့်စုံသွားပြီဆိုရင်အပြစ်ကလွတ်သွားပြီဖြစ်တဲ့အတွက်ရှေ့ဆက်ပြီးတော့သမာဓိတိတ်္ခာပညာတိတ်္ခာတိတ်္ခာအစစ်စစ်တိုးတက်ဖို့ပဲရှိတယ်လို့သူတို့ပြောတဲ့အတွက်ကြောင့်သီလကိုစပြီးတော့ယူရပါတယ်เนาะအဲဒီအခုသင်နေတာကအတုံးချအခြေခံတတိပဌံလို့ပြောတဲ့အတိုင်းဒီကိုတရားအထုတ်လို့တဲ့ပုဂ္ဂိုလ်ဒီအတုံးချနိုင်ရုံလောက်ပဲသင်ပါပါတတိပဌာနာသုံးကြီးကိုစအစဆုံးပါဠိဒေါ်လာတဲ့အတိုင်းထက္ကရာဖွင့်တဲ့အတိုင်းအကုန်လုံးကြီးပို့ချနေဖို့လည်းမလိုဘူးအခြေခံကြကြကိုအထုပ်ယူဖြစ်ုံလေးပဲဆိုတော့အဓိကအဖြစ်ဒီနေ့လက်ရှိရိပ်သာတွေပါအထုပ်နေတဲ့တတိပဌာဟာအထင်ရှားဆုံးနဲ့အလွယ်ကူဆုံးပြီးတော့စပြီးတော့လည်းလုတ်ကိုလောအောင်မှာဖြစ်တဲ့ကာနုပတ္တနာတတိပဋ္ဌာန်ပဲအဓိကများပါတယ်เนาะကာနုပတ္တနာတတိပဋ္ဌာန်မှာလည်းအခုပြောခဲ့တဲ့ဟာတွေကိုခြုံကြည့်မယ်ဆိုရင်ကာယနုပတ္တနာမှာအပိုင်းအားဖြင့်အာနာပါနာပိုင်းဣရိယာပတာပိုင်းသံသညာပိုင်းပဋိကူလခေါ်တဲ့စပွေမွေးညစသည်ပြဆက်စုပ်ခွေအပိုင်းဓာတုမနတိကာရလို့ခေါ်တဲ့ပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်ကြီး၄ပါးအပိုင်းအပြင်ခန္ဓာကိုယ်အတွင်းကဒါပါပဲပြီးရင်ဉာဏ်ကတော့ခန္ဓာကိုယ်ပြင်မဲ့မှာတည်သွားပြီဖြစ်တဲ့အတုပယုတ်လွန်ကိုခြေခံပြီးတော့တိဝတိကပပလို့ခေါ်တယ်သုတ်တန်နဲ့စွန့်ပစ်ထားတဲ့ယုတ်အသေးကောင်နဲ့ပတ်တယ်လို့ကိုပိုင်ကိုစဉ်ဟောပါတယ်ပထမတရက်နေ့ရက်နေ့လို့ပုတ်သွားတာနောက်အသားရည်တွေတစ်ခါတည်းပဲ့ကျသွားတာပေါ့တော်ဒီခွေးတို့ကြီးကန်းတို့လတာတို့ဆွဲဆာလာလိုက်ပြီးအစင်းစစ်အဲဒါတွေကလည်းပဲတံဝေကရဖို့ခန္ဓာကိုယ်ကြီးပေါ်မှာငါဆိုတဲ့အတ္တမြဲတယ်ဆိုတဲ့နေစချမ်းသာတယ်ဆိုတဲ့ဒုက္ခမတင့်တယ်တယ်ဆိုတဲ့သုဘသဘောတွေကင်းအောင်လောက်ပဲအဓိကကတော့ကာနုပတ္တနာပါပဲเนาะကာနုပတ္တနာကိုဦးဇင်းတော်လည်းပဲကာနုပတ္တနာထဲမှာလည်းလက်ရှိရိပ်သာတွေမှာအဓိကသုံးတာပထမဆုံးကအာနာပါနလို့ခေါ်တဲ့ထွက်လေဝင်တွေကိုရှုတာပါပဲနောက်ဒုတိယကရိပ်သာတွေမှာလက်ရှိသုံးနေတာဈဉ္ဉံကမ္မထာလို့ခေါ်တဲ့ဣရိယာပဋ္ဌပါပဲဒါကတော့အလုတ်သဘောဖြစ်တဲ့ကာနုပတ္တနာနှစ်မျိုးပဲပေါ့ဒါပဲတရားစခန်းဝင်နေပြီဆိုလို့ရှိရင်လည်းဝင်နေတဲ့ပုံကိုယ်တွေကိုတော့ဈာကာလနားချိန်လို့ဆိုတဲ့
ကိုယ်ပိုင်ရှင်ကိုပေးထားတဲ့အခါတွေမှာလည်းပဲကိလေသာတွေရှားမဝင်နဲ့ဟောဘာပဲလှုပ်လို့ခန္ဓာကိုယ်လှုပ်ရှားသဖြင့်ရှေ့တူခြင်းနောက်ဆိုခြင်းဟိုဒီဒီကြည့်ခြင်းပေါ့ပြီးရင်ဒီအဝတ်စားလဲခြင်းဝတ်ခြင်းစားစရာတောက်စရာပြင်ဆင်ခြင်းစားခြင်းတောက်ခြင်းပြီးရင်အညစ်အကြေးစွန့်ခြင်းအိတ်ရှင်းစကားပြောခြင်းဘာပဲလှုပ်လို့လှုပ်တဲ့အလုပ်တိုင်းမှာတတိဘယ်တော့မှမလွတ်အောင်တတိပုတ်ပင်ကမှဆိုတဲ့တတိယရှည်သွားပြုနေအောင်လေ့ကျင့်ရတယ်အဲ့ဒါကိုသံပစင်ညပပလို့ခေါ်ပါတယ်အရှိကအပြင်တော့ဒီ3ခုပဲလို့ပါတယ်အဲ့ဒီ3ခုကိုဒါလားဆိုပြီးတော်တော်များများတော့သဘောပေါက်ပြီလို့ထင်ပါတယ်စအလုံးလုံးပဲဆိုရင်လှုပ်ကြည့်ရအောင်ပါလှုပ်ကြည့်တယ်ဆိုရင်ပထမဆုံးကအာနာပါနလို့ခေါ်တဲ့ထွက်လေဝင်လေကိုရှုမယ်ဆိုရင်ထွက်လေဝင်နေဟာဘယ်မှာရှိလဲဆိုရင်ပြမဖြစ်နေလေစီနာသီးပြားမှာဖြစ်တယ်အဲ့တော့စိတ်မှာတတိကပ်ပြီးတော့အဲ့နာသီးပြားလေးရှိကိုဒီစိတ်ကိုပို့လိုက်တာပို့ပြီးတော့မှဝင်လေထွက်လေလေးဝင်လာတာကိုဝင်နေထွက်တယ်လို့ဒီလိုမှတ်နေရတာအဲ့ဒါကိုတတိပဋ္ဌာနာလို့ခေါ်တယ်ရှုစရာအာယုံပေါ်မှာတတိလေးအထိုင်ကြအောင်တင်ထားပြီးတော့အဲ့ဒီခန္ဓာကိုယ်ကပြတဲ့အတိုင်းဝင်ရင်ဝင်နေထွက်ရင်ထွက်တယ်လို့စပြီးတော့မှတ်ထားပါပဲအစမှာတော့အဲ့ဒီပညာအကူအညီနဲ့ပဲအဲသတိလေးအားကောင်းလာသတိလေးအားကောင်းလာအောင်ဆိုတာတဲ့ဒီစိတ်လေးခန္ဓာကိုယ်ကိုပြန်ကပ်လာရင်သတိကအားကောင်းတော့တာပဲဒီစိတ်ကခန္ဓာကိုယ်ကိုမကပ်ဘဲနဲ့အပြင်ထွက်လဲနေပြီဆိုရင်စိတ်ဟာတတိလွတ်သွားတယ်ဘာလို့လဲဆိုတော့အပြင်အာရုံတွေကိုရောက်သွားတဲ့နေ့ပြည့်တဲ့ဒီဥတ္တန္တရာကအကျင့်ပါတယ်လူညင်နေပေါ့လေညင်စိုးတွေဖြစ်တယ်လောဘဒေါသအစရှိတဲ့ကိလေသာတွေနဲ့ပေါင်းဖော်မွေးလျော်သွားတယ်တကယ်လည်းပဲပုထုဇဉ်တို့ရဲ့အကျင့်ကတန်ត្រာတွေကစပြီးတော့အကျင့်ရလာပြီးဖြစ်တယ်ဒီကိလေသာတွေနဲ့ပေါင်းရတာပိုးလဲပျော်တတ်ပါတယ်အဲကိလေသာတွေနဲ့ပေါင်းနေရင်တန်ត្រာမှာနှမျောမျောပဲရှိတယ်ဆိုတဲ့အတိတရားလေးရလာလို့ဦးဇင်းတို့ကဒီစိတ်ကိလေသာနဲ့မပေါင်းမှုရေးကအဓိကပဲ။အရင်ကလည်းပြောခဲ့ပြီးဘုရားဘာသာတွေအကုန်လုံးကနိဗ္ဗာန်ကိုမြတ်မောက်ပြုဖို့လို့ဒါဆိုနေကြတဲ့အတိုင်းဆွဲနေတာပဲနိဗ္ဗာန်တပစ္စည်းဟောတူတာ။ဒါပေမဲ့နိဗ္ဗာန်ကိုမြတ်မောက်ပြုဖို့ဆိုတဲ့စကားလုံးလေးကဘာပြောတာလဲဆိုတော့နိဗ္ဗာန်ဆိုတဲ့ဖြစ်မှုပြည့်မှုသင်္ခါရနေကလွတ်ကင်းပြီးတော့ငြိမ့်အေးနေတဲ့သဘောလေးကိုမြတ်မောက်ပြုမှုဆိုတာမျက်စိအောင်ရောက်လာတဲ့အရာဝတ္ထုတစ်ခုကိုမြင်တယ်လို့ဟိုဉာဏ်နဲ့မြင်ဖို့ဉာဏ်နဲ့မြင်ဖို့ဆိုတော့လေရိုးဉာဏ်နဲ့မြင်လို့မရဘူးအဲနိဗ္ဗာန်ဆိုတဲ့ညီအမှုဟာနိဗ္ဗာန်နာမေဂဖလာနာမာရမဏဗုဒ္ဓမဉ္ဇဏ်ပူဇဏ်တို့ရဲ့အာယုံသာဖြစ်တယ်ဆိုတဲ့အတိုင်းမဉ္ဇဏ်ပူဇဏ်အစင်တီရောက်ရမှာအဲတော့နိဗ္ဗာန်မြတ်မပြုဖို့ဆိုတာမဉ္ဇဏ်ပူဇဏ်ရဖို့လို့ပြောရတယ်သူတို့ဆိုရင်မဉ္ဇဏ်ပူဇဏ်ရဖို့ဆိုရင်မဉ္ဇဏ်ပူဇဏ်ဖြစ်လာအောင်အထောက်အမှလားဆိုတော့အဲအဲ့လိုယူရင်လည်းဖြတ်လန်းမြာတိတ်မမှန်ဘူးအဲတော့ဉာဏ်ကိုမိမိတဏ္ဍာမှာပေါ်လာအောင်လုပ်ရမှာအမှန်ကတော့တိတ်လို့ခေါ်တဲ့ဉာဏ်မျိုးစေ့ပါတဲ့လူတွေမှာမွေးရောမှာတွေကပြီးစတတ္တိတွေမှာကဉာဏ်ဆိုတာရှိတယ်ဉာဏ်ဆိုတာရှိပေမဲ့ဉာဏ်နေဖြစ်သလားဆိုတော့မဖြစ်ဘူးဉာဏ်ကပါရမီဓာတ်ခံသဘောမျိုးနဲ့ငုံနေတာပေါ့ဒါအဘိမာအတုံးပါမကောင်းတဲ့အကုသိုလ်တရားတွေဆိုရင်အနုတ္တိယကိလေသာဖြစ်နေငုတ်တယ်လို့ပြောတာပေါ့။ကောင်းတဲ့သရာဝိရိယတတိသမာဓိပညာတို့ဆိုရင်လည်းပါရမီဓာတ်ခံသဘောမျိုးနဲ့ဒီခန္ဓာကိုယ်ထဲမှာငုတ်လျက်ရှိတာပဲ။အဲ့ဒါငုတ်တယ်ငုတ်လျက်ရှိနေတယ်အခုမဖြစ်ဘူး။ဘာလို့မဖြစ်ဘူးဆိုလို့ဘာလို့မဖြစ်နိုင်လို့ဆိုရင်တော့ဘုရားကအဲကိလေသာတွေနဲ့ဖုံးထားလို့ပဲ။အထူးအပြင်ဖုံးထားတဲ့ကိလေသာတွေကိုပါဠိအခေါ်အဘိဓမ္မာခေါ်ရနိဝရဏလို့ပြောတယ်နိဝရဏဆိုတဲ့ပါဠိစကားလုံးကလည်းမြန်မာလိုတော့ဖုံးကာထားသောတရားများလို့အဓိကထင်ရှားတာ၅မျိုးရှိပါတယ်ကာမစ္ဆန္ဒလို့ဆိုတဲ့လောဘအဖုံးကာကြီးပြာပါဒလို့ဆိုတဲ့ဒေါသအဖုံးကာကြီးပေါ့အမောဟတော့ဆရာကြီးဖြစ်နေအတွင်းကအမြဲတမ်းလိုက်နေပါပါပဲအမောဟလိုက်နေတဲ့အတွက်ကြောင့်ပဲတရားအထုတ်ရင်းကဗိမဲ့ဒီမှတ်စရာအာယုံနဲ့မှတ်စိတ်
မှတ်စိတ်လေးမှာတတိကင်းသွားရင်မှတ်စိတ်ဆိုတာပြတ်သွားတာပဲအဲ့ဒီတတိလေးလွတ်သွားပြီဆိုလို့ရှိရင်ခုနမောဟရဲ့အစွမ်းကထိနာမိတ်တာထိုင်မိုင်းငိုင်ပြီးမှုဖြစ်နေလဲပြတ်တတ်တယ်အဲ့ဒါလေမညာဘုံညာရဲ့အတားအဆီးပဲထိနာမိတ်တာကာမေသနာပြပါတာထိနာမိတ်တာပြီးရဥဒ္ဒေသကုတ်ကုတ်စာဆိုတာဥဒ္ဒေသဆိုတာစိတ်ပြတ်လွင်လာပါပဲတတိလေးတစ်ချက်လွတ်လိုက်တာနဲ့ဒီစိတ်လေးကအပြင်ကိုပြေးတာအစင်းကိုအပြင်ရောက်သွားပြီဆိုရင်တော့စိတ်ကတားလွတ်လပ်သွားပြီဘလောက်ငိုက်နေနေအပြင်ရောက်သွားပြီဆိုလို့ရှိရင်သူ့အပေါင်းဖော်ကိလေသာတွေနဲ့တွေ့ပြီဆိုတော့ဒီစိတ်လေးကအပြင်ပျော်တယ်အဲ့တော့အပြင်ဟိုဒီဒီအာယုန်တွေလဲပြီးတော့အမျိုးမျိုးနှလုံးသွင်းနေမိတာပြန်ပြီးတော့သတိရတယ်လို့လည်းတော့အောင်းမိတာပေါ့အမှန်ကတော့အမှတ်ရတာပါအဲ့ဒါကြီးဖြစ်နေတာဝိသိကိစ္စပြန့်နေလို့ဩဒိစ္စာပြန့်နေဩဒိစ္စာပြန့်လာပြီဆိုတဲ့အခါဘာဖြစ်လဲဆိုဝိသိကိစ္စဆိုတဲ့ယုံမားစရာကြီးလည်းအလိုလိုတူလာတယ်။ဘာဆိုတော့အပြင်အာယုတွေကလည်းတကယ်တော့ကိုကြိုက်တယ်လို့ပြောတဲ့အာယုတွေမျိုးလေးခဏလေးကြိုက်တယ်ပြီးရင်ကြိုက်စရာမဟုတ်ပြန်ဘူး။မကြိုက်ဘူးလို့ပြောတဲ့အာယုတွေကလည်းအခုမကြိုက်ဘူးပဲနောက်ကြိုက်တယ်လို့ဖြစ်ချင်းဖြစ်ပြန်သွားဆိုတော့အဲ့ဒီအာယုတွေကလည်းဘယ်လိုလဲဘယ်ဟာကအကောင်လဲဘယ်ဟာကအဆိုးလဲဘယ်ဟာအမှန်လဲဘယ်ဟာအမှားလဲဒါလို့မဆုံးပြနိုင်ဘူးဝေခွဲမရဘူးဖြစ်နေအဲ့ဒါဝိသိကိစ္စလို့ခေါ်ပါတယ်အဲ့ဒီဟာ၅ပါးပေါ့နော်ကာမိဆန္ဒဆိုတဲ့လောဘပြာပါဒဆိုတဲ့ဒေါသပြီးရင်ဌိနမိတ်္တဥဒ္ဒေသကုတ်ကုတ်္စလို့ခေါ်တယ်စိတ်ပြန့်တွင်မှုဥဒ္ဒေသနဲ့ကုတ်ကုတ်္စကတော့အတူတူပဲဟိုဒီဒီပြန့်နေတာကဥဒ္ဒေသပေါ့အတွေးလွန်နေကုတ်ကုတ်္စအဲ့ဒီကိုလို့လွှမ်းမိုးလာတဲ့အခါဘယ်ရာကိုမှပိုင်ပိုင်နိုင်နိုင်ဆုံးပြတ်နိုင်ခြင်းမရှိတာဝုစီကိစ္စလို့ပြောတယ်။ဝုစီကိစ္စဆိုတာမြန်မာစကားကယုံမှားတယ်လို့သူတို့သုံးပါတယ်။အမှန်ကတော့တိုက်ရိုက်အနေကတော့ဝုစီကိစ္စဆိုတာဆုံးပြတ်ချက်ဘာမှရေရာဆုံးပြတ်ချက်မချနိုင်တဲ့သဘောလေးကိုဝုစီကိစ္စဒီတရား၅ပါးဖုံးလွှမ်းထားလို့ဒီသံဃာ၅ပါးကညာကိုဖုံးလွှမ်းထားတယ်။ညာကဖုံးလွှမ်းခံရတဲ့အတွက်နိဗ္ဗာန်ကိုမမြင်ဘူး။အဲ့တော့နိဗ္ဗာန်မြင်မှုအစဉ်စဉ်ဆိုရင်နိဗ္ဗာန်ကိုမြင်ကြည်မဉ္ဇဉ်ဘုံညာရမယ်မဉ္ဇဉ်ဘုံညာပေါ်လာစီကြည်အခုနအဖုံးကာဖြစ်တဲ့လောဘဒေါသထိနာမိတ်္တဥဒိစ္စကုက္ကုဇဝုစီကိစ္စဒီအဖုံး၅ခုကိုဖွင့်ရမယ်အဲ့ဒီအဖုံး၅ခုကိုဘာနဲ့ဖွင့်နိုင်လဲဘာနဲ့ဖွင့်နိုင်လို့ဆိုဖျားတတိနဲ့ဒါဖွင့်နိုင်အဲ့တော့တတိအားကောင်းအောင်မွေးရမှာဆိုတော့တတိအားကောင်းအောင်မွေးမြူနိုင်တဲ့နေရာ၄နေရာကိုတတိပဋ္ဌာန်၄ပါးလို့တတိယကျစားရတတိယဇကျက်၄မျိုးပေါ့အဲ့ဒီဟာဘုရားသောဥစုတို့ကအဓိကသင်ခဲ့တာကာယ ानु ပသနာတတိပဋ္ဌာန်ပါပဲအဲ့ဒီကာယ ानु ပသနာတတိပဋ္ဌာန်တွေကိုတတိပဋ္ဌာန်ကိုတကယ်ပဲဘုရားပြောတဲ့ဤတိုင်းကိုယ်တိုင်ဒါကအတ္တကဝဆတော်ဆိုတဲ့အတိုင်းစိတ်ကူးနဲ့ကြံစားလို့မရဘူးအဲကိုယ့်အကူရှင်စီတွေ့တော့ပြီးတော့အော်ဒီလိုကိုလို့သဘောပေါက်ဟာထို့တရားသဘောပေါက်ပြီလို့ဒီလိုတချို့လည်းထင်တယ်အဲ့ဒါမဟုတ်ဘူးဗျဒီသူများပြောတဲ့ကြားတာတွေကိုတကယ်ပဲဘုရားဟောအမှန်တရားတွေဘုရားဟောအမှန်တရားတွေကိုဘုရားဟောတဲ့အတိုင်းပဲတကယ်ကိုပရိယပရိပါပြည့်စုံတဲ့ပုဂ္ဂိုလ်တွေကဟောကြတဲ့ကြောင်းနာယူရတာတွေနာယူပြီးတော့စိတ်ထဲမှာမှတ်မိနေတာတွေအဲ့ဒါတွေကိုလည်းတချို့ကဟာတရားသိတယ်လို့သူတို့ထင်နေဗျပြောတဲ့အတိုင်းတွင်တွင်ကြီးကိုလိုက်ပြောနိုင်တယ်ဉာဏ်စဉ်အကြောင်းကိုမင်းပြောနိုင်တယ်ပရိသသုံးပါအကြောင်းကိုသူရှိရဒီတရားဟောတရားပြပုဂ္ဂိုလ်ကတိုင်ပြီးလို့ရှိရင်နောက်ကဘာဘာဖျားဆိုပြီးတမ်းမြဲတတ်တတ်လည်းကြီးလိုက်တိုင်နေအဲ့ဒါကိုလည်းတရားသိတယ်လို့သူတို့ထင်တာအဲ့ဒါဟာသုတ္တမယညာအစင်ပဲခေါ်တယ်သုတ္တမယညာဆိုတာဟာဒီမုဂ္ဂဆရာတော်ကြီးပြောတဲ့စကားလုံးအတိုင်းပြောမှာဆိုရင်သူများရှိရကြားရတဲ့အသိလေးဖြစ်တဲ့အတွက်ဒီညာမှာယက်နေဒါသူများပါစပ်လဲလမ်းဆုံးနေတယ်လို့သူတို့ခေါ်တယ်ဒါကြောင့်ဒီမဟုတ်ဆရာတို့ရခဏခဏပြည်ပြပါတယ်ခင်ဗျားတို့သူများပါဇက်နဲ့လမ်းဆုံးမနေနဲ့အဲ့တော့ဒီလိုရှားနာရီတွေပေါ်မှာကိုညာမိသားနဲ့စဉ်းစားတယ်အဲကိုယ်စိတ်ထဲကိုအခုအရင်ထင်မြင်ချက်ခံယူချက်နဲ့ဖြစ်စီအခုကိုစဉ်းစားမိတဲ့လောကယုတ်တိတဘာဝယုတ်တိအခုညီနေတဲ့ဖြစ်စီကိုယ်စိတ်ထဲမှာကိုယ့်ကိုယ်သဘောကျနေတာလည်းရှိတယ်အဲ့ဒီသဘောကျနေတယ်ဟုတ်တာပဲဒါတရားပဲလို့သူတို့ထင်ရလဲအဲ့ဒါမပြည့်စုံဘူးဒါစိတ္တမယညာခေါ်တယ်အဲသုတ္တမယညာစိတ္တမယညာလောက်ပဲများသောအားဖြင့်ဥစ္စေနဗုဒ္ဓဘာသာတွေမှာရှိနေပါလေ
်စိတ်တမယညာဆိုတော့တကယ်ဝါနာပါတဲ့ပုဂ္ဂိုလ်တွေမှာဒီပုံမှာစိတ်ကူးတာပါအများစုကြီးကတော့သုတမယညာကျမ်းနာမှာသာတာတွေနေလေကိုယ့်ကိုဟုတ်လာပြီးထေးတာများပါတယ်အဲ့ဒါဆိုရင်တော့သူများပါဇက်ကပြောတဲ့ဟာသူများအတွက်မှန်နိုင်တယ်သူများမှန်နေမယ်နောက်ဆိုဘုရားရှင်ကိုတော်တိုင်ဟောတာဖြစ်ုံတော့အဲ့ဒါဘုရားရှင်ညာနဲ့သာတိပြီးတော့မှန်တာကိုယ်ညာနဲ့တိတာမဟုတ်သေးသမျှကိုယ်အမှန်တရားမဟုတ်ဘူးပစ္စတံဝရိတဘောဝิญဟုဆိုပြီးတရားဂုံတော်မှာနောက်ဆုံးဂုံတစ်ခုပါပါတယ်အဲ့မှာဝิญဟိကိုယ်တိုင်သိနိုင်တဲ့ခုနမဉ္ဇဉ်ဖူဉ္ဇဉ်အဆင့်ရောက်မှာပစ္စတံအတိအသိသိနိုင်တဲ့ညာရှိသူတိုင်းတူဦးချင်းစီတာလေဝရိတဘောသိရှိခံစားနိုင်တဲ့အဆင့်အဲ့လိုကိုယ်ဉာဏ်နဲ့ကိုသိရှိခံစားနိုင်တဲ့အဆင့်ရောက်ပြီဆိုရင်ဒါတရားကိုသိပြီလို့ဆိုပါတယ်အဲ့ဒါကိုယ်ဉာဏ်နဲ့ကိုသိရှိခံစားနိုင်လို့ဆိုတာဘယ်လိုဉာဏ်မျိုးဖြစ်လဲဘာဝနာမယအဲ့ဒီကြားထားတဲ့သုတမယဉာဏ်ကိုကြံစည်စိတ်ကူးထားတဲ့စိတ်ဓာမယဉာဏ်တွေဟာတကယ်လက်တွေ့ထဲမှာကိုယ်တိုင်ကျင့်သုံးကြည့်လိုက်ကျင့်သုံးကြည့်လို့တကယ်ပြောမြင်ကြားမြင်မဟုတ်ပဲပြောသည်ကြားသည်ကြံစည်သည့်ပုံပဲ ਨੇ ဉာဏ်မြင်သည့်အထိရောက်သွားပြီဆိုလို့ရှိရင်ဒါတရားသိတာစစ်ပါပဲအဲကြောင့်ဒီတရားအထုတ်ရတယ်ဆိုတော့ပါလဲဆိုရင်ခုဒါသုတမယဉာဏ်ဆိုတဲ့ကြားသည့်စိန္ဒမယဉာဏ်ဆိုတဲ့အဲကိုယ်ပင်ကိုရှိပြီးသားဉာဏ်လောက်နဲ့ကြံစည်ထားတဲ့အသည့်တွေကိုတကယ်သိကြတဲ့ဉာဏ်သည့်စစ်စစ်ဖြစ်ဖို့ပွားကြတာပါဘယ်ဟာပွားရလဲဆိုရင်အဲသိကြတဲ့ဉာဏ်ဖြစ်ဖို့ဆိုရင်အသေးစားတကယ်ရှိတဲ့တရားတွေကိုစပြီးတော့တွေ့အောင်ရှားတာအဲတော့အလုံးဘုရားဘာသာတွေတည်ပြီးသားပဲကိုယ်ခန္ဓာကိုယ်မှာတကယ်တမ်းအသေးစားရှိတာဘာတရားတွေလဲလို့ဆိုရင်ဟိုအဲ့လိုတရားအဖြစ်နဲ့မေးလိုက်လို့ရှိရင်အလုံးကခက်နဲ့ကြီးထင်ပြီးတော့လူကနဲ့ကြောက်နေတတ်တယ်တရားအတန်နဲ့ကြောက်နေတတ်တယ်မကြောက်နဲ့အဲ့ဒီအတန်တွေကိုဖြစ်ပေတာပြောပြန်စဉ်းစားလို့ရှိရင်ဥစ္စလို့တည်ပြီးသားပဲဒီခန္ဓာကိုယ်ကြီးကယုတ်တရားနန္တရားဒီနှစ်ခုနဲ့တိဆောက်ထားတာမလို့ခန္ဓာကိုယ်ရဲ့တကယ့်အရှိတရားကဘာလဲလို့မေးလို့ရှိရင်အချင်းဆုံးကယုတ်တရားနဲ့နန္တရားပဲအဲ့ဒီယုတ်တရားနဲ့နန္တရားကိုပထမဆုံးတွေ့အောင်ရှာရမှာလို့ဆိုတော့ခုနဝင်လေထွက်လေလေးကိုအဲနာသီးပြားမှာစိတ်နဲ့သတိနဲ့ကပ်ပြီးနာသီးပြားကစောင့်ပြီးတော့ဝင်ရင်ဝင်တယ်ထွက်ရင်ထွက်တယ်လို့အဲ့ဒီတိုင်မဲ့သူ့ပညာလေးကိုကင်ပြီးတော့ပထမဆုံးရှုဘာလို့ဆိုတော့ပရမတ်ဆိုတာအမတန်နဲ့နေတာစစားခြင်းပရမတ်ကစလို့တော်တော်ပုဂ္ဂိုလ်မရဘူးဘယ်ပုဂ္ဂိုလ်မှမရနိုင်ဘူးတော့မဟုတ်ဘူးဥပမာဦးဇင်းတို့ဒီမြုပ်ခဆရာတော်ဖျားကြီးတို့ဆိုလို့ရှိရင်တရားဟောလိုက်လို့ရှိရင်ဒီဥဒိယပြညာကစပြီးတော့ဟောတယ်လို့ထင်ရပါတယ်ဖြစ်ဖြစ်ရှုလိုက်တယ်ဘာလို့အဲ့လိုစပြောတယ်လို့ဆရာတော်ကြီးကဒီနမရူပပရိစိတာနာနဲ့ယုံကြောင်းကောင်းကောင်းကျွမ်းကျင်တယ်ဗတိအဘိမာကိုတကယ်တောင်မြို့ညဝါအကျော်ဆိုတဲ့အဘိမာဆရာကြီးရှိမှာသူလက်ဆရာတစုမြောက်အောင်သူလိုသင်္ခါပိတာဆိုတော့ဒီနမရူပပရိစိတာကအမြဲတမ်းကိုသိနေတယ်ဒါဥစ္စာတော့ဇာဆိုးနေလည်းပဲပရိယတ်တိဖြစ်တဲ့အတွက်ပရိပတ်မဟုတ်သေးရနမရူပပရိစိတာညာမသိဘူးလို့မဆိုနိုင်ဘူးဒီတခုခုထဲမှာစိတ်ကစွတ်စွတ်ဆက်ဆက်တမာတိရောက်အောင်ဆွဆက်လိုက်တာ ਨੇ ဒီသဘောတရားကဒါဟာယုတ်တရားပဲဒါအနန္တရားပဲဆိုသိတယ်ဥစဉ်တော့ခုသင်္นานတက်နေရတယ်အထုတ်ကြည့်ရင်သိပါတယ်ပရမရကတော့ဝင်တယ်ထွက်တယ်အဲ့လိုပဲမှတ်တာပေါ့ဒါသတိလေးဒီခန္ဓာကိုယ်ကိုပြန်ကပ်အောင်စပြီးတော့မွေးမိတာပါပဲမွေးမိလို့အဲ့ဒါအကျင့်ရလာရင်ဒီစိတ်လေးကအပြင်းကိုမပြေးတော့ဘူးဝင်ရင်ဝင်တယ်ထွက်ရင်ထွက်တယ်လို့မပြပဲသိနေပြီဆိုလို့ရှိရင်အဲ့တော့ဒီအာယုံပေါ်မှာစိတ်လေးအထိုင်ကြလာပြီ။စာအာယုံပေါ်မှာစိတ်အထိုင်ကြတာကိုပဲတရားအထိုင်ကြတယ်လို့ပြောတယ်။ရှေးဆရာတော်ကြီးကတော့တရားအနေထိုင်သွားပြီလို့သူလိုသုံးပါတယ်။အနေထိုင်နေဆိုတော့အဲ့အနေဆိုဘာတွေတုံးလို့သူလိုလဲသိရမယ်။အနေရဲ့အမှုန်ကြီးဆိုတာရေခွက်တစ်ခွက်ထဲမှာရေကိုနောက်ကျူအောင်ဖြစ်စေနိုင်တဲ့အနေအမုံနေလို့ဟာဒီတရားနယ်ပယ်မှာတော့စိတ်မကြည်လင်အောင်
သူတို့နှောက်ယှက်ထားတဲ့အနေပုံတွေကစိုးစိုးကပြောတဲ့နိဝရဏတရားတွေပါကာမိဆန္ဒဆိုတဲ့လောဘတွေဖြာပါဒဆိုတဲ့ဒေါသတွေပြီးရင်ဌိနမိတ်တာဥဒိစ္စကုတ်ကုဆာတို့ဝိသိကိစ္စတို့အဲ့အရာကအနေမုံတွေပဲအဲ့ဒီအနေမုံတွေအခုဝိဝင်နဲ့ထွက်ရင်ထွက်တယ်လို့ရှူရင်ရှူရင်ဒီပေါ်မှာပဲစိတ်ရောက်သွားပြီလို့ဆိုသဖြင့်အဲ့ဒီအချိန်မှာစိတ်ကဘာလို့သိနေဆိုရင်ဝိဝင်တယ်ထွက်ရင်ထွက်တယ်ဝင်နာနဲ့ထွက်တာကိုပဲသိတယ်အဲ့ဒီဝင်နာထွက်တာကြီးချစ်စရာလို့လည်းပဲမသိဘူးချစ်စရာလို့လည်းမထင်ဘူးချစ်စရာလို့မထင်တဲ့အတွက်ကာမိဆန္ဒဆိုတဲ့လောဘအနေထိုင်တယ်မုန်းစရာလို့မထင်ဘူးမုန်းစရာလို့မထင်တဲ့အတွက်ဗျာပါဒဆိုတဲ့ဒေါသအနေလည်းထိုင်တယ်နော်အဲ့တော့ဒီဟာကိုပဲသိနေတဲ့အတွက်ဌိနမိတ်တာဆိုတဲ့နိုင်မီးမှုလည်းမရှိဘူးတကယ်ရှုမှတ်နေတကယ်လို့ရှုမှတ်နေရင်ငိုက်သွားပြီဆိုလို့ရှိရင်တော့အရာစကားကငိုက်သွားတာပဲဥစဉ်တော့တရားလို့ပြောမယ်ဆိုတာဌိနမမိတ်တအနေထနေပြီဌိနမိတ်တအနေထနေပြီဆိုရင်အနေထနေတဲ့ရေခွက်ဟာမကြည်သူဒီစိတ်ဟာကြည်လင်တဲ့စိတ်ဖြစ်ကိုမဖြစ်နိုင်ဘူးအဲ့ဒီဌိနမိတ်တလည်းအနေထိုင်ပါပဲသင်ဖြစ်ရင်ဝင်ဝင်နဲ့ထွက်ရင်ထွက်တယ်လို့မပြတ်မှတ်သိနေတဲ့အတွက်ကြောင့်ဥဒိစ္စဆိုတဲ့စိတ်ကအပြင်ကိုထွက်ပြေးမှုလည်းပဲမရှိဘူးကုက္ကဇာလို့ခေါ်တယ်ဟိုတွေးဒီတွေးတွေးကြံနေမှုလည်းမရှိဘူးအဲအဲ့ဒီနှစ်ခုဥဒိစ္စနဲ့ကုက္ကဇာကိုမဟုတ်ဆရာတော်ကြီးမြန်မာပြန်တော့ဥဒိစ္စဆိုတာကဟိုပြေးဒီပြေးပြေးနေတဲ့တရားစိတ်ကုက္ကဇာဆိုတာဟိုတွေးဒီတွေးတွေးတာဆရာတော်ကြီးကတော့ဥဒိစ္စဆိုတာစိတ်အပြင်းလွန်နေတာအပြင်းလွန်နေတာဟိုအပြင်းအာရုံတွေစီပြန်နေတာကုတ်ကုတ်စာဆိုတာအတွေးလွန်တာအဲ့တော့ဝဝလာဒီဟာလာဒီအတွေးလွန်တဲ့အထက်မှာကိုလုတ်ခဲ့မိတဲ့အမားတွေရှိစိတ်ကပြန်ပြေးတာလည်းရှိရှိမှာပေါ့အဲ့တော့မလုတ်ခဲ့မိတဲ့ဟိုကောင်းရဲ့မှန်ရဲ့နဲ့လုတ်တင်ရတဲ့နဲ့မလုတ်ခဲ့မိတာတွေကိုအဲ့ဒီစီလေစိတ်ကပြန်ပြီးတော့တွေးကြည့်တွေးကြည့်ပဲအဲ့ဒါဆိုရင်ကုတ်ကုတ်စာအဲ့ဒီစိတ်ဒီပြေးနေတွေးနေတဲ့ဗျာဘာဘယ်အာယုံကိုမှတိတိကျကျဆုံးဖြတ်ချက်မချနိုင်ဘူးအဲ့လိုဆုံးဖြတ်ချက်မချနိုင်တာကိုဝိသိကိစ္စလို့ခေါ်တယ်အဲ့ဒါစိတ်ရဲ့အနေတွေပဲအခုဝိဉ္ဇဉ်ဝင်နေထွက်ရင်ထွက်တယ်လို့ရှူရင်ရှူရင်ကဒီစိတ်လေးတည်နာသေးပြမှာပဲတည်သွားပြီဝင်နေထွက်တယ်ပဲမှတ်တော့တယ်တခြားဘယ်ဟုတ်မှပြေးလဲမပြေးဘူးဘာမှတွေးလဲမတွေးဘူးဆိုရင်ဘာမှတန်တရားဖြစ်เสียလဲမရှိဘူးအဲ့ဝင်နေထွက်တယ်လို့သိနေခြင်းကြောင့်အချစ်ကင်းတဲ့အတွက်ကာမိဆန္ဒဆိုတဲ့လောဘအနေနဲ့ထိုင်တယ်အမုန်းကင်းတဲ့အတွက်ပြာပါဒဆိုတဲ့ဒေါသလည်းအနေနဲ့ထိုင်တယ်နော်ဟိုပြေးဒီပြေးမပြေးဟိုတွေးဒီတွေးလို့မတွေးတဲ့အဲ့ဒီမငိုက်မမီးဟိုနူးနူးကြားကြားရှုနေတဲ့အတွက်ဌိနမိတ်တာလည်းအနေနဲ့ထိုင်တယ်ပေါ့ဟိုပြေးဒီပြေးဟိုတွေးဒီတွေးမဖြစ်တော့တဲ့အတွက်ဥဒိစ္စကုတ်ကုတ်စလည်းအနေနဲ့ထိုင်တယ်အဲ့ဒါကြောင့်စိတ်ဟာဝင်နေထွက်တယ်ဆိုတော့အတိကိုစုံပြည့်စေချနိုင်တော့ဝူးစိကိစ္စလည်းအနေထိုင်သွားတယ်အဲ့ဒီစိတ်အလေးအနေထိုင်သွားပြီတနည်းအားဖြင့်အထိုင်ကျသွားပြီဆိုလို့ရှိရင်တမာတိဖြစ်တယ်လို့ခေါ်ပါတယ်အဲကြောင့်တရားထိုင်နေဆိုတာစိတ်အထိုင်ကျတနည်းအားဖြင့်စိတ်အနေကျအနေဆိုတာခုနကာမိဆန္ဒပြာဝတာဌိနမိတ်တဥဒိစ္စကုသဝူးစိကိစ္စတွေမလှုပ်ခဲနဲ့အောက်ထိုင်သွားပြောက်သွားမှာတော့မဟုတ်သေးဘူးဗျဟိုမညာအစင်မရောက်သေးသေးဗျဒီကိရိတာတွေကိုဖျောက်ပြနိုင်တဲ့အစွမ်းကျန်တဲ့လောကီကုသိုလ်တွေမှာမရှိပါဘူးဒီလောကီဥပဒနာရှုနေတုန်းလဲအပြတ်ရှင်းပြနိုင်တာတော့မရှိဘူးအဲ့ဒါကတော့အနေထိုင်သွားအောင်ပဲလုပ်နိုင်တယ်အနေထိုင်သွားပြီဆိုလို့ရှိရင်ဘာဖြစ်လဲလဲဆိုရင်ဒီရေကွက်မှာရေကအနေထိုင်သွားပြီဆိုလို့ရှိရင်ရည်မျက်နှာပြင်ကြီးလာတယ်ဒါအလုံးသိတာပဲဒါကြောင့်အနယ်တွေဘာတွေရှိနေလဲရည်တွေဥစဉ်တို့မိုးတွင်းမှာရည်တွေဘာတွေသွားပြီးတော့တောထဲမှာကန်တွေကခတ်လိုက်တယ်ဆိုရင်အဲ့လိုတိမ်ထားတယ်ဆိုတာသူပြောတယ်တိမ်နေဆိုတာအနယ်ထိုင်သွားအောင်ဆောင်လိုက်တာပဲဥစဉ်တို့လည်းဒီတရားထိုင်နေဆိုတော့ပထမဆုံးစိတ်ကိုအနယ်တွေအောက်ထိုင်ကြပါအာရုံတစ်ခုမှာစိတ်ထိုင်ပြီးတော့တည်တည်ငြိမ်ငြိမ်ဖြစ်အောင်ကြိုးစားလိုက်တာပါအဲ့တော့အနယ်ထိုင်သွားပြီဒီကိုရှုမှတ်နေတဲ့ဝင်ရထွက်တယ်ဆိုတဲ့အာယုန်လေးပေါ်မှာပဲအထိုင်ကျသွားပြီဆိုတော့တမာတိဖြစ်ပြီ
တမာတိဖြစ်ပြီဆိုရင်တမာတိရဲ့နောက်ကတမာတိပရိဘာဝိတာပညာဆိုတဲ့နောက်ကပညာစလိုက်လာတယ်ပထမဆုံးဘာပညာစလိုက်လာလဲဆိုရင်ဥစဉ်ဗောဓိပက္ခိယသင်္တန်းတို့ကပြောခဲ့တယ်တတိပဌာန်နဲ့တမ္မပဌာန်တတိပဌာန်ဆိုတဲ့တတိတရားနဲ့တမ္မပဌာန်ဆိုတဲ့ဝိရိယတရားဒီတစ်ခုကြိုးစားအားထုတ်လို့တမာတိတရားအကောင့်ထဲဖောလာလို့ဆိုရင်အဋ္ဌိပတ်ဆိုတာရှိတယ်အဋ္ဌိပါဒဆိုတာကိစ္စပြီးမြောက်နိုင်တဲ့စွမ်းအားတွေအဲ့ဒီဘောမှာစုမိသွားပြီသရာတရားရည်လည်းပိုအားကောင်းလာပဲဝိရိယသတိတမာတိပညာတို့လည်းအားကောင်းလာတဲ့အခြေအနေပေါ့နော်အဲ့ဒီမှာအထိုင်ကျသွားပြီဒါလေးကိုတကယ်တွေ့လာပြီဆိုလို့ရှိရင်စန္ဒိဋ္ဌိပံဒါတော့ကလေးအကျိုးရတာကိုကြည့်ပြီးတော့ဒီတရားကိုအားထုတ်ခြင်းနဲ့စန္ဒရည်ထက်တန်တယ်ဝိရိယဋ္ဌိပံကြိုးစားအားထုတ်မှုကလည်းထက်တန်လာတယ်ဘာဖြစ်လို့လဲဆိုတော့ခုနကနိဝရဏကိုလည်းအနောက်ချက်တရားတွေကအနေထိုင်သွားလို့စိတ်လေးကတန်တန်ကြည်ကြည်လေးဖြစ်လာတာတန်တန်ကြည်ကြည်လေးဖြစ်လာတယ်ဆိုတာဥဒ္ဓဝိသုဒ္ဓိလို့ပြောမယ်ဆိုရင်စိတ်တဝိသုဒ္ဓိပေါ့နော်အရင်ကပြောခဲ့ပြီလားမသိဘူးတော့ဥစဉ်တော့ဝိသုဒ္ဓိခုနှစ်ပါးမှာသီလဝိသုဒ္ဓိကအပြင်းမှာစောက်တည်ခဲ့ရတာတရားမထိုင်ခင်ကသီလဝိသုဒ္ဓိဖြစ်နေဖို့လိုတယ်သီလဝိသုဒ္ဓိမဖြစ်ဘူးဆိုရင်အပြင်းမကင်းဘူးလူဆိုတာအပြစ်မကင်းရင်ကကုတ်ကုတ်ဆဆိုတဲ့အနေကဘယ်တော့မှမထိုင်ဘူးအဲ့ဒီအပြစ်တွေရှိရှိစိတ်ရောက်နေမှာအဲ့ဒါကြောင့်ဒီသီလယူတဲ့အခါမှာတခါတည်းဆုံးဖြတ်ချက်ချက်လိုက်စောစောကဒီအစသရာမင်းကြီးကိုဖျားပြောတဲ့အတိုင်းငါအရင်ကအပြစ်တွေရှိခဲ့တယ်ဟုတ်တယ်အဲ့ဒီအပြစ်ကိုငါအပြစ်လို့မြင်ပြီဒါဖျားအဆုံးမှလည်းအပြစ်လို့မြင်တယ်အဲ့ဒီအပြစ်တွေအစားခုငါတရားအထုတ်ခြင်းဆိုတဲ့တရားနဲ့အစားထုတ်ခုတော့မှာဒါကြောင့်ဒီချိန်ကစပြီးတော့ဒီအပြစ်တွေကိုမလုပ်တော့ဘူးဒီတော့ကျတဲ့ဆုံးဖြတ်ချက်ရလိုက်ဒီအချိန်မှာအပြစ်ကင်းသွားတာပဲအပြစ်ကင်းသွားရင်စိတ်ကအနေထိုင်ပါလေအဲ့လိုဆိုဝိမာန်သတိပါစုစမ်းမှုပညာရဲ့ပထမဆုံးလူတဏ္ဍာမှာဖြစ်လာတဲ့ပညာကဥစ္စာတရားအထုတ်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်လာတဲ့ပညာကစုစမ်းခြင်းပဲစုစမ်းဆင်ခြင်မှုအဲ့ဒါစပြီးတော့ဖြစ်လာမယ်အဲ့ဒါစပြီးတော့ဖြစ်လာတာဒီမက်ကင်ရပြောမယ်ဆိုသမာသင်္ကပ္ပစဖြစ်တယ်လို့ပြောလို့ရတယ်သမာသင်္ကပ္ပဆိုတာစိတ်လေးကကိုယ်ကိုဒီတွေတွေးမနေခြင်းဘူးဒီခန္ဓာကိုယ်မှာအခုတွေ့နေရတဲ့တရားဟာဘယ်လိုသဘောလဲလို့စူးစမ်းစဉ်းကျင်မှုလေးစဖြစ်ပါတယ်အဲ့တော့စူးစမ်းစဉ်းမှုလေးဖြစ်လာတော့ဘယ်လိုစဉ်းစားစူးစမ်းစဉ်းကျင်မှုလဲဆိုရင်အခုအလုံးဝิญဝင်နဲ့ထွက်ရထွက်တယ်လို့မှတ်နေရတယ်အဲ့ဒါမှတ်နေတာသိနေတာမဟုတ်ဘူးအဲ့ဒါလေးကိုဆက်ပြီးတော့စင်တာမြနဲ့ကြံကြည့်လိုက်တဲ့အခါကျတော့ဝင်နေတာဆိုတာလေလေပဲပေါ့နော်ထွက်တယ်ဆိုတာလေလေပါပဲဒါပေမဲ့တကယ်တမ်းအဲ့ဒီမှာစိတ်လေးကသိတယ်ဆိုတဲ့နေကြတော့ဥစ္စရစိတ်တရားအလုံးကဝင်နေထွက်တယ်လို့မှတော့ဝင်တာလည်းသိတယ်ထွက်တာလည်းသိတယ်လို့ဒီလိုပဲတုံးနေတယ်နည်းနည်းတော့နည်းနည်းတော့ရအပြီးမှာစကားဆိုတော့လေဖြည်းဖြည်းလေးစဉ်းစားကြည့်ပါတကယ်တမ်းအပြီးမှာလည်းနည်းနည်းလေ့လာသင်ယူလို့ရှိရဆိုရင်ဒီအပြင်ကဝင်လာတဲ့လေအတွင်းကအခံကနာသီးပြားဆိုတဲ့ကာယအကြည့်တက်နော်ကာယအကြည့်တက်ကာယပဓာရခေါ်တယ်ကာယဓာရလို့လည်းခေါ်တယ်အဲ့တော့အတွေ့အခံကကာယဓာရကာယအကြည့်အပြင်ကလာတာကဒီခန္ဓာကိုလာလို့တဲ့လေဆိုတော့လေဥဆောင်တဲ့ဖုတ္တပတ္တအဲ့လေဆိုတဲ့အထက်မှာလှုပ်ရှားနေတဲ့လေဓာတ်လည်းပါလို့ပူတယ်တော့မဟုတ်အေးတယ်ဆိုတဲ့တေဇောဓာတ်လည်းပါပါတယ်ပြီးရင်တိတိတတထိတာကိုတိတလာအောင်ဒီထိလာတဲ့သဘောလေးကအဲ့ဒီပထဝီဓာတ်လို့ခေါ်တယ်ဖုတ္တပါယောဆိုတာအဲ့လိုအဲ့ဒီလေးမျိုးပြောင်းထားတာပါပဲတေဇောရယ်ဝါယောရယ်ပထဝီရယ်ပူလိုနွေးသလိုနွေးသလိုအေးသလိုလေးဖြစ်တာတေဇောဓာတ်ပေါ့နော်ဒီလှုပ်ရှားပြီးတော့ဝင်လာတာဝါယောပေါ့အဲ့ဒီနာသီးပြားကိုလာထိရယ်ထိမှန်းတိတလာအောင်ထိကြိုက်တာကသူ့ရဲ့အမာဓာတ်လေးပဲအမာကန္တဆိုတော့ပထဝီဓာတ်ပေါ့ဒီသုံးခုဒီကိုလာထိတာပါအဲ့တော့ဒီကာယအကြည်ဓာတ်ဆိုတော့အဲ့ထိတယ်ဖုတ်တတ်ပါယုံတာတကယ်သိထိုင်တာအခုတော့ဝင်နေထွက်တယ်ကိုကျွန်တော်ကမှတ်နေရတာသိတာမဟုတ်ဘူးတကယ်သိတာကဝင်လေလေးဝင်လာလေဒီဓာတ်ကြီးကိုလာထိတယ်ထွက်လေလေးတိုးထွက်လေဒီဓာတ်ကြီးကိုလာထိတယ်အဲ့ထိသဘောလေးပေါ်တိုင်းပေါ်တိုင်းတတိနဲ့အမြဲရှင်တွဲနဲ့စိတ်လေးကသိတယ်အဲ့လို့ဆိုရင်တကယ်အသိအရာကောက်ချက်ရှာမယ်ဆိုရင်ဝင်နာထွက်တာကိုသိတာမဟုတ်ဘူးထိထိနေတာကိုသိတာအဲတမာတိတကယ်ဖြစ်လာလို့စဉ်းကျင်လဲလို့ရှိရင်
ဒီပုဂ္ဂိုလ်ဘာသိနေလဲဆိုရင်ဘာကိုသိနေလဲဆိုထိတာကိုသိနေတာအဲ့တော့ဒီရိတ်တာတွေမှာသုံးတဲ့အရှုခံတရားဆိုရင်အရှုခံတရားကခုမှစတယ်အဲ့ဒါဘာလဲထိသဘောလေးကအရှုခံတာသိသိနေတာလေးကရှုဉဏ်ဖြစ်တယ်လို့ပဲဆိုရသလိုတကယ်တော့ဉာဏ်အစစ်တော့မပြည့်သေးပါဘူးဒါပေမဲ့ဉာဏ်နည်းနည်းပါလာအဲ့လိုဆိုရင်တကယ်တမ်းဝိမာန်တရားစူးစမ်းဆင်ခြင်လိုက်တဲ့ကအခုတရားထုတ်နေတဲ့ပုံတွေကဘာကိုစပြီးတော့သိလဲဆိုရင်ထိနေတာနဲ့သိနေတာလေးဒီနှမျိုးရှိတယ်လို့သိလာတယ်အဲ့ဒါပထမအဆင့်အသိပဲအဲ့ဒါဆက်ပြီးတော့စူးစမ်းဆင်ခြင်လိုက်လို့ရှိရင်ထိနာကဘာလဲဆိုရင်ဝင်လေထွက်လေဆိုတဲ့ယုတ်တရားနဲ့ဒီကာယအကြည်တက်နာသီးပြမှာရှိတဲ့ကာယအကြည်တ္တဆိုရယုတ်တရားယုတ်တရားနှစ်ခုဟာ ठी နာယုတ်တရားနှစ်ခု ठी တိုင်း ठी တိုင်းကာယေစဖုဒ္ဓဘေစပရိစ္ဆဥပ္ပစတိကာဟဝိညာဏမှတ်သိစိတ်လေးကလည်းအဲ့ဒီအချိန်မှာကာဟဝိညာဉ်စိတ်လေး ਨੇ မှတ်ပြီးတော့သိနာလို့ဆိုတော့ ठी တယ်ဆိုတာကဝါယောယုတ်နဲ့ကာယအကြည်ယုတ်သိသိနေတာကအဲ့ဒီထိသဘောလေးပေါ်လာတိုင်းပေါ်လာတဲ့ပြေးပြေးပြီးတော့တိလိုက်တိနေသလိုစိတ်ထဲမှာထင်ရတယ်ပြေးပြီးတော့ညွတ်ပြီးတော့သိစရာအောင်လေးပေါ်မှာဒီစိတ်လေးကညွတ်ကြသလိုဖြစ်ပြီးတော့သိကြမလို့သူ့ကိုနံလို့လို့ခေါ်ပါတယ်အဲ့လိုစဉ်းကျင်လို့ရှိရင်ဒီခန္ဓာကိုယ်မှာရတကယ့်အခြေခံအရှိကအဲ့ရစသည်ဘာလဲဆိုရင်ယုတ်တရားနဲ့နံတရားဒီသက်ရှိခန္ဓာကိုယ်ကြီးတကူလို့ဟာဒီယုတ်တရားနံတရားတွေပုံမှန်အလုံးလုံးနေတာကိုတက်ရှိလို့ခေါ်တာပဲအဲ့ဒီကနန္တရားအလုံးလုံးနေလို့ရက်ဆိုင်သွားပြီဆိုလို့ရှိရင်အဲ့ဒါတက်မဲ့ဖြစ်သွားတာပဲအသက်ဆိုတာယုံနဲ့နန္နခုပေါင်းပြီးတော့လှုပ်ရှားနိုင်စွမ်းရှိတာအသက်ပဲကျန်တဲ့အတ္တအသက်လိပ်ပြဝิญဉ်ကောင်လို့မဆိုပါဘူးအပြီးမှာကတော့ဒီအာယုလို့ခေါ်ပါတယ်အာယုဆိုတာကဝင်လေထွက်လေလေးပုံမှန်လှုပ်ရှားနေတဲ့ဝါယောဒအနုစားလေးပါပဲဒုက္ခမဝါယောဒဥဒ္ဓမာအဲ့ဒါနဲ့အတူတူတေဇောရကနေပြီးခန္ဓာကိုယ်ရဲ့ရောက်တဲ့အခါကျတော့ဥဒ္ဓမာဆိုတာကိုယ်ငွေ့တက်ဖြစ်လာတယ်အဲ့တော့အာယုလို့ခေါ်တယ်ခန္ဓာလှုပ်ရှားနိုင်စွမ်းအနုစားလေးရဲ့ဥဒ္ဓမာလို့ခေါ်တယ်ဒီခန္ဓာကိုယ်ကြီးကိုပျက်စီးမသွားအောင်ထိန်းသိမ်းထားနိုင်တဲ့အပူအငွေ့တက်ကြီးအဲ့ဒါရဲ့အဲ့ဒီနှစ်ခုရှိနေတဲ့အတွက်ကြောင့်ခန္ဓာလို့အတွင်းကဆံရအကြည်တက်ဒီနဲ့အပြင်ကဆံရအာယုံတွေတက်ပြီတဲ့ကသိတယ်ဆိုရင်အတိတ်တည်းဝိညာဏလို့ခေါ်ပါတယ်အဲ့ဒါလေးပေါ်တယ်အာယုဥဒ္ဓမာဇဝိညာဏနဲ့အဲ့ဒီလှုပ်ရှားနိုင်စွမ်းလေးလှုပ်ရှားနိုင်စွမ်းလေးကအကုန်လုံးချက်ပြောရင်တော့မြန်မာပြည်ပဲရဒီလေးလေးရှူလိုက်တဲ့အခါခန္ဓာကိုယ်တစ်ခုလုံးမှာပြတ်နှံ့နေတဲ့နေရာတွေအကုန်လုံးပြတ်နှံ့နေတဲ့စွမ်းအားတွေပို့ပွေလိုက်တဲ့တရားခန္ဓာကိုယ်တွေကသူအမြဲတမ်းအစ်စ်ထုတ်လို့နေတော့တွေးတွေပါကြီးကဆံရအင်္ဂါကြီးငယ်ကိုသူကပို့ပေးတာပို့ပေးလိုက်တဲ့အတွက်ကြောင့်ဒီအဟောင်းဟောင်းနေပြတ်တဲ့နေရာမှာအစ်စ်တွေမပြအစားထိုးပေးနေလို့လေဒီခန္ဓာကိုယ်ကအသက်ရှင်နေတာအဲ့ဒီဟာကိုအငွေ့တန်းနဲ့လဲပုတ်သွိုးပသွားအောင်ထိမ့်ပေးရည်တယ်မထိမ့်နိုင်တဲ့ဟာတွေကတော့ကျင်ကြီးကျင်ငယ်ဆိုတဲ့အငြိကြီးတွေဖြစ်နေခန္ဓာကိုယ်အပြင်ဘက်ကိုဝါယောဓာတ်ကတွန့်ထုတ်ပါလိမ့်မယ်အဲစွန့်ထုတ်ပြမှာပေါ့ဒါခန္ဓာကိုယ်ရဲ့လေပတ်မှုပဲအဲ့အရာတော့ထားရတော့ပြအပြီးမှာအကုန်လုံးသင်မှဖြစ်မှာဆိုတော့အခုတော့တရားအနာမနာသတိပဋ္ဌာန်အကြောင်းပဲပြောမယ်เนาะအဲ့တော့ဘာရှိလဲဆိုရင်ထိဆိုတဲ့ယုတ်တရားနဲ့တိဆိုတဲ့နံတရားလေးပဲရှိတယ်လို့စသည်ရဒါခန္ဓာကိုယ်ရဲ့အရှိကိုပထမဆုံးစသည်ရတာပဲဘာနဲ့ဘာရှိလဲဆိုရင်ယုတ်နဲ့နံပဲရှိမှာပေါ့အဲ့ဒီမှာဒီစုပေါင်းအလုံးလုံးမှုတွေရပြောမယ်ဆိုရင်အဲ့ဒီယုတ်တရားကယုတ်စုဝေကြီးဖြစ်လို့ရူပခန္ဓာလို့ခေါ်ပါတယ်။သိဆိုတဲ့နာမ်ထဲမှာကျတော့အဲ့ဒီသိတယ်လို့ပြောတဲ့စကားတစ်ခုထဲမှာအတိလေးတစ်ခုထဲမှာအချက်လေးချက်စုပေါင်းတယ်။အဲ့ဒါသိလိုက်တာအဲ့ဒါဝိညာဏလို့ခေါ်တယ်။သိလိုက်တာနဲ့တပြိုင်တည်းဒီကာယုံရဲ့အကောင်ဆိုးကိုခံစားတဲ့သဘောလေးလည်းရှိပါတယ်။အဲ့ဒါကဝေဒနာလို့ခေါ်ပါတယ်။အကောင်ဆိုးတနည်းအားဖြင့်ကျေနပ်စရာမကျေနပ်စရာအပြီးမှာတော့နှစ်သက်စရာမနှစ်သက်စရာလို့သုံးပါတယ်ပါဠိစကားနဲ့နှစ်သက်စရာကိုအိဋ္ဌာယုံလို့ခေါ်တယ်မနှစ်သက်စရာကို
အနိဋ္ဌာယလို့ဒီလိုအမည်ပေးပါတယ်ဗမာလိုတော့အဲကိုကျင်းနဲ့နှိမ့်သက်တာနဲ့မကျင်းနဲ့မနှိမ့်သက်တာအဲ့လိုခံစားမှုလေးလည်းပါတယ်အဲ့ဒါဝေဒနာလို့ခေါ်ပါတယ်ပြီးရင်ဓာတ်ကကျင်းနဲ့ဆရာပဲဓာတ်ကတော့မကျင်းနဲ့ဆရာလို့အဲ့လိုမှတ်သားတဲ့သဘောမျိုးလေးလည်းပါပါတယ်အဲ့ဒီမှာတင်ညာလို့ခေါ်တယ်ပြီးရင်အဲ့ဒီဒီသိမှုကိစ္စကြီးတစ်ခုလုံးကိုအပြည့်အစုံပေါ်လာဖို့ဒီအဓိကတွန်းအားပေးရတဲ့စစ်စော်မှုစေရနာနဲ့အပေါင်းမှာစေတသိက်တွေ50လောက်ရှိပါလိမ့်မယ်။အင်းခုနဝေဒနာနဲ့တင်ညာကလည်းလို့ကျန်တဲ့စေတသိက်တွေအဲ့ဒါကိုသင်္ခါရလို့ခေါ်တယ်။အဲ့တော့သိတယ်ဆိုတဲ့အထက်မှာသိတဲ့ဝိညာဉ်ရယ်ခံစားတဲ့ဝေဒနာရယ်မှတ်သားတဲ့တင်ညာရယ်စုပေါင်းပုံဖော်လောက်ကန်ပေးတဲ့တရားစုသင်္ခါရသင်္ခါရဆိုတဲ့ပါဠိစကားလုံးကမြန်မာလိုတော့ပြုပြင်နေလို့ပြုပြင်နေဆိုတာကိုလုပ်တဲ့သိမှုကိစ္စကြီးပုံပေါ်လာတဲ့အချိန်ဝိုင်းဝန်းပြီးတော့ပုံဖော်ပေးတဲ့တရားစုသင်္ခါရသင်္ခါရတရားစုလို့ခေါ်တယ်ခန္ဓာအပြင်သင်္ခါရခန္ဓာပေါ့အဲ့တော့သိတယ်ဆိုတဲ့နာမ်တရားလေးတွေမှာခန္ဓာနဲ့ပတ်မဲ့ဆိုရင်သိမှုဝိညာဉ်နဲ့ခန္ဓာခံစားမှုဝေဒနာနဲ့ခန္ဓာမှတ်သားမှုသိဉာဏ်ခန္ဓာစုပေါင်းလောက်ကင်ပုံဖော်ပေးမှုသင်္ခါရခန္ဓာအစုဝေနာစုဝေ၄ခုပါပါတယ်ပေါင်းလိုက်ရင်ထိတာကရုပ်စုဝေယူဘက်ခန္ဓာတိတာကနာစုဝေ၄ခုဖြစ်တဲ့နာမခန္ဓာ၄ပါးပေါင်းလိုက်ရင်ဘာဖြစ်သွားလဲခန္ဓာ၅ပါးရှိတယ်အဲ့လိုသိလာတာပေါ့နော်ဓမ္မတကယ်အရှိကအရှိကအကျဉ်းအဖြစ်ယုံတဲ့နာအဲ့ဒါကိုအောက်စုဖွဲ့ပြီးတော့နည်းနည်းလေးချက်ကြည့်ရင်ခန္ဓာ၅ပါးလို့သလိုသိလာတယ်အဲ့ဒီအချိန်မှာတရားစရှိဖို့အဲ့ရစတာအဲ့တော့ဒီခန္ဓာကိုယ်ကြီးမှာအခြေခံယုံနဲ့နံကွဲသွားတာကိုဝိပဿနာလောကမှာနာမရူပပရိစ္ဆေဒဉာဏ်လို့ခေါ်ပါတယ်အဲ့တော့အစဉ်အတိုင်းလေးကိုပြောမယ်ဆိုရင်အပြင်မှာစောင့်ထိန်နေရတဲ့မကြိုးမပတ်မပြောင်းစောင့်ထိန်တာကသီလစင်ကြယ်မှုသီလဝိသုဒ္ဓိပေါ့အခုနကထားတဲ့အာယုံလေးပေါ်မှာစိတ်လေးအထိုင်ကျသွားတာစိတ်လေးအထိုင်ကျသွားတဲ့အတွက်ခုနနိဝရဏနှောက်ရက်ကြီးကင်းသွားပြီကိလေသာတွေရဲ့အနှောက်ရက်မခံရတော့တာစိတ်လေးစင်ကြယ်သွားတာမလို့စိတ်တဝိသုဒ္ဓိလို့ခေါ်တယ်သီလဝိသုဒ္ဓိရဲ့စိတ်တဝိသုဒ္ဓိရဲ့ဒါကတော့အခြေခံပေါ့ညာနယ်တဲ့မရောက်သေးဘူးသီလကတော့အပြင်မှာသီလနယ်ပဲအခုနစိတ်လေးတည်ငြိမ်သွားတဲ့အချိန်ကတမာတိနယ်ပဲအခုညာနယ်စလိုက်တာကဘာလဲဆိုရင်အဲ့ထိသဘောလေးကဘာလဲရုပ်ပဲတိသဘောလေးကပါလဲဆိုနာမည်လို့အဲ့လိုစသည်နာမည်ဟိုညာနယ်စဝင်ပြီတမာတိနဲ့ညာအခုပြောင်းညာနယ်နဲ့တကယ်ရောက်တာတော့မဟုတ်ဘူးအဲ့ဒီအခုကနာမရူပပိစ္ဆရာညာလေးဟာတမာတိနဲ့ညာနယ်ထက်ဝက်ဆက်ထားတဲ့အခြေအနေလေးပါအဲ့ဒီမှာတချို့ဆရာတော်တွေသုံးပါတယ်ပြောလို့ရှိတယ်အထူးဖြင့်ဦးဇင်းဟိုနာဘူးမှတ်ဘူးဆိုတော့ဆိုလို့ရှိရင်ထူးကြီးဆရာတော်ဘုရားတို့တိအဲ့ဆရာတော်စာသုံးတယ်လို့ပဲထင်ပါတယ်လူတရားကကျုပ်ဗုဒ္ဓဘာသာတရားရှာကိုမာတွေ့အဲ့လိုသုံးလို့ရှိတယ်တဲ့မှတ်သားလွယ်အောင်ရစကားနဲ့ပြောတာဒီကိုကြီးမှာတရားရှာလို့မရဘူးလေကိုကြီးငါကိုကြီးပဲဆိုပြီးဘယ်နှရှုရှုတရားမရဘူးလေအဲ့တော့ပထမဆုံးကကိုနဲ့ခန္ဓာကိုစခွဲလိုက်ရမယ်ခန္ဓာဆိုတာပေါ်လာမှာအဲ့ဒီခန္ဓာထဲမှာတရားရှာလို့ရမှာဘာလို့လဲကိုဆိုတာကြီးကပြည့်ညတ်တရားကြီးခန္ဓာဆိုတာကဘရမထတရားဖြစ်တယ်လေအဲ့တော့အခုစကိုယ်နဲ့ခန္ဓာနဲ့အခုဆိုရင်ကွဲပြီးတမရယ်နော်အဲဒီထိသဘောဖြစ်တဲ့ယုတ်လေးရရူပခန္ဓာသိသဘောဖြစ်တဲ့နံလေးရနမခန္ဓာ၄ပါးပေါင်းလိုက်ရင်ခန္ဓာ၅ပါးပဲရှိတယ်ဆိုတော့ကိုယ်ဆိုတာကြီးပျောက်သွားပြီကိုယ်အတိအာယုံနဲ့ပဲဘာရောက်လာလဲဆိုတော့ခန္ဓာ၅ပါးဆိုတာပေါ်လာအဲ့ဒါဆိုရင်ညာနေတဲ့ရောက်လာပြီတရားအစရှိဖို့အခြေခံဖြစ်ပြီအဲ့ဒီအချိန်လေးမှာဒီအချင်းချုပ်တော့ရုပ်နဲ့နာမ်ပဲရှိတယ်လို့ဒီလိုသိလိုက်ရတဲ့အတွက်ငါအတူတပါယောက်ျားမင်းမအတ္တအသက်လိပ်ပြဝိညာဉ်ကောင်ဆိုတဲ့အမှတ်မှားခဲ့တာတွေအထင်မှားခဲ့တာတွေဟာတကယ်မရှိဘူးလို့အဲ့လိုမှားရွေးတဲ့အသည့်မှားရွေးတဲ့ခံယူချက်တွေစင်သွားတယ်အဲ့တော့အထင်မှားအမြင်မှားအသည့်မှားတွေစင်သွားတာကိုပါလေလို့ဒိဋ္ဌိဝိသုဒ္ဓိလို့ခေါ်တယ်။
အဲ့ဒီအဆင့်အထိတမာရီနဲ့ပညာစကုမကူရောက်တဲ့နမရူပပရိစ္ဆေဒဉာဏ်ရောက်သွားပြီဆိုလို့ရှိရင်ဝိတ္တုတိကဘယ်နှပါဖြစ်ခဲ့တော့မှတ်ခဲ့လားမသိဘူးเนาะအပြေမာသီလဝိတ္တုတိစပြီးစိတ်လေးအထိုင်ကျသွားတာကကိလေသာအငြိကြီးမကတ်တဲ့အတွက်စိတ်စင်ကြယ်တဲ့စိတ်တဝိတ္တုတိအခုငါသူတစ်ပါးအတ္တအသက်လိပ်ပြဝိညာဉ်ကောင်းဆိုတာမရှိနာနဲ့ရုပ်ပဲရှိတယ်လို့အပိုင်းတိုင်းဆုံးဖြတ်နိုင်တာကအယူမှားတွေကင်းစလို့ဒိဋ္ဌိဝိတ္တုတိဖြစ်သွားတယ်အဲ့ဒီအစ်စ်မှာဝိတ္တုတိ၃ပါးဖြစ်နေပြီကိုညာကတော့ဘလောက်ရှိလို့ဆိုရင်အဲ့ဒီရုပ်နဲ့နာမ်ကိုကွဲကွဲပြားပြားသိတယ်တနည်းအားဖြင့်ကိုယ်နဲ့ခန္ဓာကိုကွဲကွဲပြားပြားသိသွားတဲ့အစ်စ်မှာဝိတ္တုတိ၃ပါးရတယ်အဲ့ဒါလည်းမှတ်ထားဖို့ဗျာအဲ့ဒါဆိုတော့မှဟုတ်ပြီရုပ်နဲ့နာမ်ပဲရှိတယ်ခန္ဓာ၅ပါးလုံးကြည့်ရတာကျေဝဲပါလေရုပ်နဲ့နာမ်ကိုပဲအဲ့ဒီရုပ်နာမ်လေးကဘယ်လိုဖြစ်လာတာလဲတချို့ကအကြောင်းမဲ့သူဖြစ်ရှင်လို့ဖြစ်နေတယ်လို့ထင်တယ်ဒီအဲ့ဒါအာဟိတုကဒိဋ္ဌိခေါ်တယ်ပေါ့တချို့ကလည်းအဲတကောရှင်များဖန်ဆင်းတဲ့အတိုင်းဖြစ်နေတယ်လို့လို့ပြောပါတယ်အဲအဲ့ဒါဆိုလို့ရှိရင်လည်းပဲဣတရနိမာနာဒိဋ္ဌိအမှားပဲအဲ့ဒါဆိုဘယ်လိုဖြစ်တာလဲလို့အခုစဉ်းစားကြည့်မယ်ဆိုရင်ထိဆိုတာလေးကဝင်လာအနည်းဆုံးအကြောင်းကိုရှားပါစားတဲ့ပေတွေကအကြောင်းကြီးအများကြီးမသိသေးတော့မှာထိဆိုတာလေးကဝင်လေလေးဝင်လာခြင်းကြောင့်လည်းထိထွက်လေလေးတိုးထွက်ခြင်းကြောင့်လည်းထိတယ်ဆိုရင်အဲ့ထိဆိုတဲ့ရုပ်လေးဟာလည်းပဲတင့်အကြောင်းပဲဖြစ်တာလည်းမဟုတ်ဘူးနှစ်ဘယ်တကူရှင်ကမှဖြန်ဆင်းလို့ဖြစ်တာမဟုတ်ဘူးအပြင်ကတကူရှင်တွေကဖြန်ဆင်းလို့ဖြစ်တာမဟုတ်ဘူးငါလုံးလို့ဖြစ်တာလည်းမဟုတ်ဘူးအဲ့ဒီဟာကိုထိကိုလုံနိုင်တဲ့ငါဆိုတာလည်းမရှိဘူးစိုးစိုးပြောတယ်အာယုလို့ခေါ်တယ်လှုပ်ရှားနိုင်တဲ့စွမ်းအားဥတ္တမလို့ခေါ်တယ်အသက်ရှင်နေအောင်ထိနေတဲ့စွမ်းအားဝိညာဏခေါ်တယ်သိနေတဲ့စွမ်းအားဒီစွမ်းအားတွေအစုပေါင်းကသူ့လို့သူ့ကိုလှုပ်ပေးလိုက်တဲ့အတွေ့အကြောင်းဒီရုပ်လေးဒီနာလေးကဒီလိုပဲမပြတ်ဆက်ပြီးတော့ဖြစ်ခွင့်ရနာသူ့လိုသိလိုက်တဲ့အခါဘာဖြစ်လာလို့ဆိုရင်ရုပ်ဆိုတာလည်းအကြောင်းရှိလို့ပေါ်လာတဲ့အကျိုးပဲနာမ်ဆိုတာလည်းအကြောင်းရှိလို့ပေါ်လာတဲ့အကျိုးပဲအဲလိုအပိုင်ပိုင်နဲ့ဆုံးပြလို့ရလာတယ်အဲ့ဒါကိုကျွန်တော်ဝိပဿနာမှာပစ္စယပရိက္ခဉာဏ်လို့ခေါ်ပါတယ်ပစ္စယပရိက္ခဉာဏ်ဆိုတာဉာဏ်နယ်တဲ့ရောက်လာလို့ဉာဏ်လို့သုံးတာတကယ်ဉာဏ်အစစ်တော့မဟုတ်သေးဘူးအဲတကယ်အသိစိတ်ကြီးတော့မဟုတ်တော့ဘူးဒါပေမဲ့အသိစိတ်ကြီးရဖို့အတွက်အခြေခံဖြစ်သွားတယ်ပစ္စယပရိက္ခဉာဏ်အကြောင်းကိုသိသိတဲ့ဉာဏ်လို့ခေါ်ပါတယ်အဲ့ဒီအသိကိုပဋိစ္စသမုပ္ပါဒိလို့ခေါ်ပါတယ်ပဋိစ္စသမုပ္ပါဒိဆိုတာဒီအကြောင်းရှိလို့အကျိုးတရားဖြစ်ရတယ်လို့သိတဲ့အသိပါပဲပါလေဝင်လေထွက်လေဆိုတဲ့အကြောင်းရှိလို့ထိဆိုတဲ့ထိဆိုတဲ့ရုပ်အကျိုးတရားလေးဖြစ်တယ်အဲ့ဒီထိဆိုတဲ့သိစရာလေးရှိတော့သိတယ်ဆိုတဲ့နာမ်လေးဖြစ်လာတယ်အဲ့လိုဆိုရင်အကြောင်းနဲ့ဒီအကြောင်းရှိလို့ဒီအကျိုးဖြစ်တယ်အဲ့လိုသိတာကိုဘာလို့ခေါ်လဲဆိုရင်ပစ္စယပရိက္ခဉာဏ်လို့ခေါ်တယ်အဘိဓမ္မာအရာပြောမယ်ဆိုပရိစ္ဆေသုံးပါးသိလို့လို့ခေါ်ပါတယ်အဲ့တော့အလုံးကပရိစ္ဆေသုံးပါးကိုသိအောင်ကြိုးစားဖို့ပြောလို့ရှိတယ်ပရိစ္ဆေသုံးပါးသိကတရားစအထုတ်ထုတ်ခြင်းကိုဖြစ်တာမဟုတ်ဘူးတရားစအထုတ်ထုတ်ခြင်းကတော့ပညာသိဖြစ်တဲ့ဝင်နေထွက်တယ်ပဲအဲ့ရတဆင့်တက်လာလို့ရှိရင်ထိဆိုတဲ့ယုံနဲ့သိဆိုတဲ့နာနမရူပပရိစ္ဆေဉာဏ်အဲ့နာနဲ့ယုံကွဲလာမှာနာနဲ့ယုံမှာကအကြောင်းရှိတာပညာတွေမှာတော့အကြောင်းရှိဘူးပညာဆိုတာအကြောင်းရှိလို့အကြောင်းကြောင့်ဖြစ်ပေါ်တဲ့အကျိုးတရားမဟုတ်ဘူးလူတွေကသတ်မှတ်ထားရင်ဘာအကြောင်းမှရှိရှိမရှိရှိဖြစ်တယ်အဲ့ဒါဒီမဲ့ကျုံနေတဲ့ခွေးကြီးကိုဘော်ပြူလို့မဲ့ထားတယ်ပညာကဖြစ်တာပဲဖြူသောအကြောင်းရှိလို့လာဆိုပညာမှာအကြောင်းမလို့ဘူးအကြောင်းကိုဟိုမရှိဘူးအဲကိုတင်လို့ကိုပညာတတ်မှတ်လိုက်တာပဲဒါမဲဘူကြီးဖြူဖွေးနေတဲ့ခွေးကြီးကိုမဟူရတော့ခေါ်လေဒီခွေးကြီးကလာမှာပဲအမိလဲတွင်မှာပဲဒါသူ့အကြောင်းနဲ့သူမဆိုင်ဘူးခုသူကသူ့ဆံရအကြောင်းတိုင်းသူ့အကျိုးကိုသိတာအဲ့ဒါပါလဲဆိုရင်ပရိစ္ဆေသုံးပါးသိခေါ်တယ်ဒီရောက်မှာပရိစ္ဆေသုံးပါးကိုဆင်ញင်လို့ရတယ်အဲ့ဒီအချိန်မှာပစ္စယပရိက္ခဉဏ်ပေါ့အကြောင်းကိုသိသိတဲ့အခါဘုရားကအခြေခံအားထုတ်တဲ့ပုံကိုယ်ကြီးကတော့ခက်ချင်းချင်းလေးပါပဲ။ ठी ဆိုတဲ့ယုတ်ကလည်းဝင်လေထွက်လေကြောင့်ဖြစ်တယ်။ ठी ဆိုတဲ့နာမ်ကလည်းအဲ့ဒီ
ထိဆိုတဲ့သိစရာလေးကြောင့်ဖြစ်တယ်။ဒါတော့အချင်းဆုံးအကြောင်းတရားကိုသိလိုက်တာပါပဲ။အဲ့လိုသိလိုက်တဲ့အချိန်မှာဒီယုတ်ဒီနာဘာကြောင့်ဖြစ်တာလဲ။အကြောင်းမဲ့သူဖြစ်ခြင်းတို့ဖြစ်တာလား။ဒါမှမဟုတ်တကောရှင်တို့ကဖန်ဆင်းလို့ဖြစ်တာလား။ဒီသိတဲ့သဘောလေးကစောစောကလည်းငါသိတယ်၊ကိုယ်လည်းငါသိတယ်။အဲ့ဒီသိတဲ့တရားလေးတွေပင်လေအခုစက်တိုက်သိနေလားနောင်သိမှလည်းပဲအဲဒီစိတ်လေးကပဲသိနေမှာပဲလားဆိုတဲ့တန်တရားတွေအကုန်လုံးကင်းသွားတယ်အဲ့ဒီယုံမှားမှုတွေကင်းသွားတယ်ယုံမှားမှုတွေ16မျိုးလောက်စာထဲမှာဖွဲ့ပါတယ်အချင်းချုပ်ကတော့သူ့လိုလိုဖြစ်တာလားသူ့လိုလိုအကြောင်းပဲဖြစ်တာလားငကိုရှင်တို့ကဖန်ဆင်းလို့ဖြစ်တာလားငါအစွမ်းကြောင့်ဖြစ်တာလားအဲ့ဒီတန်တရားတွေအကုန်လုံးကင်းသွားတယ်ဘယ်လိုကင်းတော့ဝင်လေလေးဝင်လာခြင်းကြောင့်ထိထွက်လေလေးထွက်သွားခြင်းကြောင့်ထိတယ်ဒါသူသိကြတဲ့အကြောင်းပဲအဲဒီထိဆိုတဲ့သဘောလေးရှိလို့အဲသိဆိုတဲ့သဘောနံသဘောလေးလည်းဖြစ်တယ်အဲတော့သိလို့ရှိရင်ခုနယုံမတန်တရားတွေကင်းသွားပြီအဲယုံမတန်တရားကိုဒီဓမ္မနယ်ပဲမှာကင်ခါလို့သုံးပါတယ်အဲအရာစကားမှာတော့သင်္ကာလို့သုံးရတယ်လေဒီအိဗယ်ပါပဲဒီကောင်ကစိတ်မချဘူးဆိုပြီးတော့တရားအပေါ်မှာစိတ်ဖြစ်နေရင်ဘယ်လိုသုံးလို့မယုံသင်္ကာဖြစ်တယ်လို့ပြောမယ်တကယ်တော့မယုံကင်ခါဖြစ်တာပါအဲ့ဒီကင်ခါဆိုတဲ့ဟိုစိတ်ချလက်ချမယုံကြည်ရတဲ့အခြေအနေကိုလွန်သွားပြီးတော့အဲ့ဒီကင်ခါဆိုတဲ့မယုံကြည်မှုတွေဆုံးဖြတ်ချက်မချနိုင်မှုပါပဲအဲ့ဒါတွေကင်းစင်သွားရင်ကင်ခါဝိတ္တနာဝိတ္တုဖြစ်တယ်လို့ခေါ်တယ်အတိအားဖြင့်အဲ့ဒါပြိဿသုံးဘက်ကိုသိတာပဲ။အဲ့ပြိဿသုံးဘက်ရဲ့အတူကျုပ်ကမှတ်တာပါ။ဒီမူလနာဖြာအင်္ဂါ12ပါးတွေပါဒီမသိခြင်းနေဘာမှမဖြစ်ဘူး။ဣမတမေတတိဣဒံဟောတိဒီဝင်လေထွက်လေလေဆိုတဲ့အကြောင်းရှိခြင်းကြောင့်ဣဒံဣတိဆိုတဲ့ယုတ်လေးကဖြစ်တယ်။ဒီညာအဲ့ဒီတိဆိုတဲ့သိစရာလေးရှိခြင်းကြောင့်တိဆိုတဲ့နာမ်ကဖြစ်တယ်။အဲ့လိုတိတယ်အဲ့လိုတိလိုက်တဲ့အခါမှာပြီးတော့ဣမတမိန်အတ္တိဒီဝင်လေလေးထွက်လေလေးသာမရှိတော့ဘူးစေသူ့အရှင်ကုန်သွားပြီဆိုရင်ဣဒနာဟောတိဣတိဆိုတဲ့သဘောကလည်းနာဟောတိဆိုတာပျောက်သွားတာအဲ့တိစရာလေးပျောက်သွားပြီဆိုတိဆိုတဲ့နာမ်ကလည်းပျောက်သွားမှာပဲလို့ရှေ့ဆက်ပြီးတော့ကြည့်ရင်အဲ့လိုတွေ့ရပါမယ်ဘာတွေ့ရမလို့ဆိုရင်အကြောင်းအားလျော်ဆိုတာဖြစ်လာတယ်ပြီးရင်ပြတ်သွားတယ်လို့ဆိုတော့အဲ့ဒီအသည့်ရောက်လာလို့ရှိရင်တော့တကယ်အသည့်နယ်ထဲရောက်သွားပြီ။ဒါလည်းဆိုရင်အကြောင်းအားလျော်ဆိုတာဖြစ်တယ်ဖြစ်လာတိုင်းဖြစ်လာတိုင်းဖြစ်လာပြီးရင်ဘာဖြစ်လို့ပြက်တယ်ဆိုတော့အဖြစ်နဲ့အပြက်ကိုသိတဲ့အစီရောက်သွားတယ်။အဲ့ဒါဝိပဿနာဉာဏ်ပထမဆုံးအစပါပဲ။အဲ့တော့ဖြစ်ဖြစ်ပြလို့လည်းပြက်ပြက်သွားတယ်။အဲ့ဒီပုံမှန်ပထမဆုံးစပြီးတော့စိတ်ကဆင်းရင်သမထနာညာခေါ်တာပေါ့ဒါတွေကတော့ပြိဿသုံးပါးတိပေါ်လာလို့ရှိရင်သမထနာညာကခဏလေးပါပဲဆင်ញင်လိုက်တာ ਨੇ ဖြစ်ဖြစ်လာတယ်ပြီးရင်ပြက်ပြက်သွားတယ်ဆိုရင်အဖြစ်နဲ့အပြက်ကိုသိတယ်အဲ့ဒါဆိုရင်ညာနယ်တဲ့အစစ်ကအဲ့ဒီမှာရောက်တယ်ဥတ္တယပိယညာလို့သုံးတယ်ဘယ်လိုလောကမှာရှိစိတ်မြတ်သင်္ခါရတရားတွေကိုစုပြီးတော့ကောက်ချက်ချလိုက်လို့ရှိရင်ဘာပဲရတယ်ဆိုရင်ဖြစ်ပြီးတော့ပြက်နေတာပဲရတယ်လောကရဲ့အနည်းငယ်ဆုံးသိစရာကဒါပဲ။ဒါလည်းဆိုရင်ဖြစ်ပြီးရင်ပြတ်တာပဲ။အဲ့ဒါလေးသိဖို့အတွက်ကျလို့ဒီသတိပဋ္ဌာန်ကိုကျလို့အချိန်အများကြီးရောက်ပါတယ်။ဘုရားကတော့ဥပဒဏ်ညာထက်တဲ့ပုံစံတွေ9ရက်လောက်နဲ့လည်းရတယ်လို့ပြောပါတယ်။တော်တော်ညာတုံးတယ်ဆိုရင်တော့အထက်စားရေးမဟုတ်ဘူးဆိုရင်တော့မှတိဟိတ်လို့ခေါ်နိုင်တဲ့ညာမျိုးစေ့ပါပြီဆိုရင်လုံးဆုံး9နှစ်လောက်အတွင်းလည်းပဲဒီမဲ့ညာဖုန်ညာရကိုရတယ်လို့ဘုရားကတော့အဲ့လိုပြောတယ်ဗျဒါမှကျတော့ကဘာဖြစ်လဲဆိုတော့ဈာဖြက်လန်းလိုက်ရှင်တဲ့စိတ်တွေကတော်တော်ပေါ်တယ်ညာကရှိတယ်ရှိတဲ့ညာတွေကကိုယ်တော်ညာနေညာနဲ့တွေဖြစ်လာတဲ့ခါကျတော့တကယ်သိရမှမသိပဲနဲ့ဟိုလိုဖြက်လန်းနေတဲ့ဒီလိုဖြက်လန်းနေတဲ့သိထိုင်ပြီးသားပဲထိုင်စရာမလိုဘူးတို့ဘာလို့တော်တော်ဇက်လျှောက်ပါတယ်အခုဗမာပြည်မှာကပရိယတ်တိနေပြီးအလွန်ရှင်းတယ်ဗျဒီတရာတိညုံကြီးရှေ့ခံပြီးတော့ဘိကတင်ရုံပဲဟိုရှေ့အစင်လာကလာဘုရားလက်ထက်ကလည်းဒါတော့ဘိကဆိုတော့ဘုရားပြိနေပါပြီမှာပေါ်တာပေါ့လေဒါမဲ့ဘုရားနဲ့မှုတဲ့
အဲ့ဒီပုံကိုရစားပြောဒီဒီလက်ရှိအခြေလေဒီပရိယကမပြောင်းဘူးညာဒီပိဋကဒီပိဋကပဲအဲ့ဒါပဋိပတ်မှာကျတော့သိက္ခာပြောင်းတယ်အခုကာလဘောနိတိတွေဖြတ်လန်းနေဟာခုနှစ်ရက်နဲ့ဒီကရဒီအပယ်မျိုးစိအမြင့်ပါပြုတ်မယ်လို့ပါတော့တချို့တော်တော်ကိုဥကြောင်ကြောင်နိုင်ပါတယ်သတ္တဗံဖြတ်နီးခုနှစ်ရက်စခန်းဝိပဿနာဖြတ်လန်းခုနှစ်ရက်စခန်းနေပါ ਈ တော့မှာဗမာကတော့ပေါ်တယ်ဝိပဿနာဖြတ်လန်းတယ်လေယဟန္တာဖြတ်နီးလို့တော်သေးတယ်ပစ္စေကဗုဒ္ဓဖြစ်ပြီးတော့တပ်ပညုဘုရားဖြစ်ပြီးတော့သင်္နာမှာဖွင့်သေးဘူးနောက်ဆိုရင်ခင်ဗျားတို့စောင့်နေဖွင့်ရင်တောင်ဖွင့်လာလိုက်တယ်အဲ့တော့ကမောက်ကမဒီပဋိမာဖြစ်ရင်တော့ဒီအကြောင်းကိုအဲ့တော့ဆက်ရှိလက်ရှိပြောနေရတာပါအခုဆိုရင်ညာနယ်တဲကိုစရောက်ပြီးဘေးကစရောက်လေဆိုရင်ကုတ္တယဘုရားညာဖြစ်ပြီးတော့ပြတ်တာဒါလည်းအကြောင်းရှိလို့အကျိုးဖြစ်တယ်ဆိုတော့ပရိစ္ဆေသုံးပါတိရှိမှာကြောင်းရှိလို့ဖြစ်တာလားဆိုရင်ဘယ်သူမှအခိုင်အမြဲဖြစ်အောင်ဖန်ဆင်းထားတာမရှိဘူးဆိုတော့ဝိသေကိစ္စကလည်းလုံးဝပျောက်သွားပြီကင်္ခာဝရဏဝိတ္တိဖြစ်သွားပြီပေါ့အဲ့တော့ကင်္ခာဝရဏဝဆိုတော့ဒီတခြားသူလောသူလောထင်မှားမှုတွေလွန်သွားပြီဆိုရင်သူ့သဘောမှန်ကိုစသီးလို့ရတယ်သူ့သဘောမှန်ကပါလေဒီယုံနံတရားတွေပဲသင်္ခါရတရားတွေရဲ့သဘောမှဖြစ်ပြီးရင်ပြတ်ထန်ပဲလောကမှာအနည်းငယ်ဆုံးသိစရာလည်းဖြစ်တယ်သို့တော့အသိလွယ်ဆုံးအထင်ရှားဆုံးကိုပြောပါဆိုရင်ဖြစ်ပြီးရင်ပြက်နေတာပဲခန္ဓာကိုယ်ကြီးကိုမကြည့်ပဲနဲ့အပြင်ကဗေဒရေမြေတောတောင်တွေကိုကြည့်မယ်ဆိုရင်လည်းပဲဖြစ်လာတယ်နောက်ဆုံးမှပြက်သွားတယ်အဲ့လိုမြင်တာပဲအဲ့လောက်သိတာတော့တကယ်သိဖို့ကြရင်ညာနဲ့ကိုယ်ခန္ဓာကိုယ်ကိုဆင်ကျင်ပြီးတော့သိဖို့ဆိုရင်အတော်ခဲရမှာတယ်အဲ့ဒီဟာသိသွားလို့ရှိရင်သိမှုပြည့်စုံတယ်လို့သူတို့ပြောလို့ရပါတယ်ဘာသာတော်ဒီမြတ်စွာဘုရားရဲ့တရားဦးပထမဆုံးဟောတဲ့ညကပထမဆုံးအတိတရားရသွားတယ်အရှင်အညာတိကုဏ္ဏညာကြီးတရားတည်သွားတာလေဒီတိုင်းပါပဲအလုံးရနေပါပဲရံကိစီသမှုတရားဓမ္မအကြောင်းအားလျော်စွာဖြစ်လာသောတရားပါသည်ဗျတပ္ပန္တဏိရောဓဓမ္မအဲ့ဒါကြီးကပြတ်သွားတာပါပဲဒါကလည်းလို့လောကထဲမှာဘာမှကိုအနစ်သာရကောက်လို့မရဘူးအဲ့ဒီမှတ်ချက်လေးမှာဖြစ်သောတရားတို့သည်ပြတ်သွားကုန်၏လို့ရှင်အညာတိကုဏ္ဏညာမှတ်ချက်ရှာလိုက်တဲ့အထက်မှာအနိစ္စသဘောလေးပါတယ်ပြတ်သွားကုန်၏လို့ပြောသဖြင့်အပြည့်ဖေးမကင်းတဲ့ဒုက္ခသဘောလေးပါတယ်ပြတ်ပြတ်သွားတာဖြစ်တဲ့အတွက်မပြတ်ပါနဲ့လို့ဘယ်သူမှမတားနိုင်တယ်လို့မပြတ်ဖဲအဆိုင်ခဲအမြဲတည်နေတယ်လို့လည်းမရှိတဲ့အနတ္တသဘောကိုလည်းပိုင်ပိုင်နဲ့နဲ့ဆုံးမြတ်ပြီးသားဖြစ်သွားတယ်အဲဒါကြောင့်ဘုရားကရှင်အညာတိကုဏ္ဏညာကအဲ့လိုလေမှတ်ချက်ရှာလိုက်ရောအညာတိဝတ္တဘောကုဏ္ဏညာဟာကုဏ္ဏညာတော့တရားသိသွားပြီ။ဒါတွေသိရတယ်။ဖြစ်လာတဲ့သဘောတရားသည်ပြတ်သွားတာပဲ။ဖြစ်ပြီးပြတ်တာကလည်းလို့တခြားဘာမှမရှိတော့ဘူး။အဲ့လိုဆုံးဖြတ်ချက်ချနိုင်နိုင်တာတရားသိပဲ။အဲ့ဒီအသိလေးပေါ်လာကိုဘဇက်ကဖြစ်ပြတ်ဖြစ်ပြတ်နေကြလို့ရမ်းမအော်နဲ့။ဖြစ်ပြတ်ဟာအဲ့ဒီမိုးကုတ်ဆရာကြီးပြောလို့ဆိုရင်သူများဘဇက်နဲ့ light on နေတဲ့ဖြစ်ပြတ်ကတရားသိတာမဟုတ်ဘူး။ကုဏ္ဏညာနဲ့ဖြစ်ပြီးပြတ်တာပဲလို့တကယ်မြင်ပြီဆိုရင်အဲ့ဒါတရားသိသွားပြီအဲ့ဒါသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ရဲ့အရေးရှိမယ်သောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ဒီဓမ္မစကြာကိုဖတ်ကြည့်အညာတိကုဏ္ဏညာလည်းအဲ့ဒီတိုင်ပဲရံကိစီသမှုရိယဓမ္မတပ္ပတာနိရောဓဓမ္မဘယ်သင်္ခါရတရားမှဆိုဖြစ်ပြီးရင်ပြတ်သွားတာပဲနောဝပ္ပါတို့ဗတ္တိယတို့အတ္တစီတို့မာနတို့မာနတို့တရားသိတော့အဲ့ဒီတိုင်ပဲမှတ်ချက်ကြတာပဲအဲချက်တို့ကလက်ရှိပမာပြရသောတာပန်နေသိသလိုဒီတော့အကျေတော့မသိဘူးဂုကေပုဂ္ဂိုလ်ကတော့အဲ့ဒီပင်စလောကီ9ဥတောင်တဏ္ဏတဏ္ဏနေမှာသူတို့လောက်အကျေတော့မသိဘူးလို့ဒါပေမဲ့သိချတဲ့တရားရေးရတဲ့တရားကနောက်ဆုံးကောက်ချက်ချက်ကဖြစ်ပြီးရင်ပြတ်တာပဲအဲ့တော့ဆိုတော့တဏ္ဏကြီးပဲတဏ္ဏကြီးပြတ်ပါပြီเนาะအဲ့တော့မှတ်ထားပါသိချတဲ့တရားကိုနားပါသိသိရှာကြံသိအောင်ကြိုးစားပါဖွဲ့ဖွဲ့ရရာတရားတွေကိုနောက်ကိုမလိုက်ပါနဲ့ဖွဲ့ဖွဲ့ရသိဖို့လည်းမကြိုးစားပါနဲ့အဲ့ဒါကိုဖွဲ့ဖွဲ့ရစကားလုံးတွေအကြောင်းတွေအထုပ်ပတ်တွေဝတ္ထုတွေရှောက်ပြောနေဖို့မကြိုးစားနဲ့အလုံးပြတ်ပါလေကဲဖွဲ့ဖွဲ့ရရာဘုဒ္ဓတာတွေနောက်လိုက်ပြီးတော့အနေထနေတဲ့အလုံးအဲ့ဒါတွေအနေထိုင်ပြီးတော့ကြည်ရာတရားတော်တရားကိုသိနိုင်ကြပါစေလို့ကဲဒီနေ့တနာကြီးပြပါ
สาธุสาธุสาธุครับเนี่ยชาบิรอดูตีตีชาชาตีเมตยาเนี่ยเป็นชาบ้าบ้างเนี่ยกูก็ยายๆนี่นอกกูไม่ได้ตัวออกครับมามิสิเนี่ยมีกูเนี่ยมีเสียชีบาก็ทุกเฉยมามีไหนมาพี่ครับอันนี้ดอตันเซิงอ่ะကျွန်တော်တို့ဆရာတော်ဘုရားကိုမေးလျှောက်နိုင်ပါပြီခင်ဗျာဆရာတော်ဘုရားအနိဒောတန်းသိမေးလျှောက်ရရှိပါတယ်ခင်ဗျာရှင်ဘုရားတပည့်တော်ဦးတက်ပါတယ်ခင်ဗျာအရှင်ဘုရားတပည့်တော်ကလေအဲအရှင်ဘုရားဟောတဲ့ယုံနဲ့နံနဲ့အကြောင်းကိုဝယ်မိပါပါခင်ဗျာအတပည့်တော်အနေနဲ့ဒီထိုင်တဲ့အခါရဲ့ဇင်းညံလျှောက်တဲ့အခါတော့အရှင်ဘုရားပြောသလိုဟိုလဲလိုက်တာနိုင်ပါတယ်ဖေ။နောက်ပြီးတော့မှအသေးစိတ်အမူအရာကိုလည်းတတ်နိုင်သလောက်အားထုတ်ပါတယ်ဖေ။နောက်ပြီးတော့မှ32ကောဋ္ဌာဒရောနောက်ပြီးတော့မှအတုပကမ္မထံကိုလည်းပဲအဲအဲ့ဒါလည်းအရှင်ဖေဟောတယ်လို့မျိုးပေါ့တပည့်တော်က32ကောဋ္ဌာဒရောဟိုလေ့ကျင့်ဖူးတဲ့အဲ့ဒီမှာလည်းပဲဟိုတမာတိရအောင်အားထုတ်တာပေါ့လေ။ဒါပေမဲ့တပည့်တော်သိချင်တာကဒီယုံနဲ့နံပဲရှိတယ်ဆိုပေမဲ့မျက်စိနဲ့အစင်းနဲ့တိုက်ရင်မြင်စိတ်ပေါ်တယ်မလားဗျာအဲ့ဒါတပည့်တော်တို့ကအရင်တော့ဆိုရင်မြင်တယ်မြင်တယ်မြင်တယ်ပဲမှတ်တယ်ဒါပေမဲ့တကယ်တမ်းမြင်တာကယုံနဲ့နံရှိတယ်ဆိုပေမဲ့ဥမာအဖြစ်တပည့်တော်ကလမ်းလျှောက်သွားတယ်ဆိုတော့မြင်တယ်အဲတရုပ်ကြီးမြင်တယ်ကလားကြီးမြင်တယ်ကားကြီးမြင်တယ်ဆိုအဲ့ဒါကလည်းတကယ်တမ်းတော့ယုံနဲ့နံပဲရှိတယ်ဒါပေမဲ့တပည့်တော်မြင်တာကလားလို့မြင်လိုက်တယ်ဟိုတရုပ်လို့မြင်လိုက်တယ်အဲ့ဒါအရင်မြင်တော့ဘောနောပန်းမြင်တယ်အဲ့ဒါဆိုရင်တကယ်တမ်းကျတော့ယုံနာမရှိတယ်မလားဗျာအဲ့ဒါအမြင်စိတ်ပေါ့ဗျာမြင်တာနဲ့ပတ်သက်လို့ပေါ့ဗျာစီဗျာနှာခေါင်းဆိုလည်းပဲဟိုနားဆိုလည်းပဲကြားလို့ရှိရင်ဒါကားတာမဲ့နဲ့ကျန်တဲ့ဒွါရ၅ခုအတူတူပါပဲအတူတူပါပဲဗျာအဲ့လိုပဲအဲ့လိုယုံနဲ့နံကိုအရင်မမြင်မဲနဲ့ဘာဖြစ်လို့ဟိုကိုမြင်တာဟိုတဆင့်ကျော်နေသလားလို့ဗျာအဲဒါပေမဲ့တပြည့်တော့သိသလောက်ကအဲ့လားဆိုသဘောပေါက်ပြီဒီမကြီးဟိုမေးလို့ရင်ဥစဉ်သဘောပေါက်ပြီဒီမကြီးဟိုအချိန်ငယ်သွားပြီဟုတ်အဲရုပ်နဲ့နာမ်ကိုမမြင်မဲနဲ့ဘာဖြစ်လို့ဟိုခုနတရုတ်ကလားဆိုတဲ့အမည်တွေကိုမြင်ရတယ်ဆိုရင်တော့ဥစဉ်တို့တန်ត្រာကစပြီးတော့ပါခဲ့တဲ့အဲကိရိတာဓာတ်ခံရေမွေးကလေးကစပြီးတော့မိဘနှစ်ပါးကစတင်လိုက်တဲ့မှတ်ညာလို့ခေါ်တဲ့တင်ညာတွေရောက်တကယ်တမ်းကအပြင်မှာပြောမယ်ဆိုရင်အတွင်းမှာမျက်စိရှိတယ်။အပြင်ကဟာကမျက်စိနဲ့တွေ့ရတာဟုတ်သူများအကုန်လုံးအစင်းပဲ။အစင်းရယ်အစင်းယူပါယုံနဲ့အတွင်းမျက်စိစကုအကြည့်တန်းနဲ့တွေ့ဆုံမယ်။ကြားထဲမှာအစင်းကိုထိုးပြတဲ့အလင်းရဲ့အကူအညီရမယ်။အတွင်းကလည်းနှလုံးသွင်းနေတယ်ဆိုတာနိုးကြားနေတဲ့အိပ်ပျော်နေတာမဟုတ်ဘဲနဲ့နိုးကြားနေတဲ့မှုရှိမယ်။အဲ့ဒီလေးခုကြောင့်ပထမဆုံးဖြစ်တာကတော့မျက်စိလေးပဲဗျာ။မြင်တဲ့မျက်စိကဘာကိုမြင်နေလဲဆိုရင်အစင်းကိုမြင်နေတာပဲအစင်းကိုမြင်နေမှာကျွန်တော်ကဘာလို့ကြောနေလို့ဆိုရင်အဲ့ဒီမွေးရီကတင်းလာတဲ့အဲ့ဒီပညာကြီးကစွဲတော့အစင်းမဟုတ်ဘဲနဲ့တရုတ်ကလာဒါမှမဟုတ်ပန်းစူမစင်ရွှေဒလိုတွေလွှမ်းနေတယ်အဲ့ဒါတွေကမျက်စိနဲ့မြင်ရတာတွေမဟုတ်ဘူးအဲ့ဒါတွေကသင်ညာရမှတ်ထားတာတွေကလာပြီးတော့လွှမ်းမိုးသွားတာအဲ့ဒီဥစ္စာတွေကိုဖယ်နိုင်အောင်အတွက်မြင်တဲ့အတိုင်းဆိုအစင်းကိုမြင်တယ်အဲ့ဒီအစင်းဆိုတဲ့အခိုက်လေးမှာအဲ့ဒီအစင်းတွေချစ်စရာလည်းမဟုတ်ဘူးမုန်းစရာလည်းမဟုတ်ဘူးအဲ့ပါလဲဆိုရင်သိစရာလေးပဲအဲ့တော့စိတ်ကစက္ကဝဉ္ဉေစိတ်စားအစင်းလို့သိလိုက်တဲ့သိစိတ်လေးပဲအဲ့တော့သိစရာနဲ့သိနေတာဒီနှစ်ခုပဲရှိတယ်အမှန်တမ်းရှိတာပါဒါပေမဲ့အဲ့ဒီမြင်ပြီးနောက်မှာစိတ်ရဲ့ဖြစ်နှုန်းကလက်ဖြောက်တစ်ချက်မှအကြေတည်းနော်ဖြစ်တယ်ဆိုတော့အဲ့ဒီနောက်မှာဒီမနှောထာတာဝီကြီးကိုလည်းနှလုံးသွင်းစဉ်းကျင်တဲ့စိတ်ကတိတ်မြန်တယ်တိတ်မြန်လိုက်တဲ့အခါကျတော့မြင်နေဆိုတဲ့ပုံမှာအတိတ်ကမရဘူးရအကောင်မှလည်းမသိဘူးဥစဉ်တော့အကျင့်လည်းမရှိဘူးအဲ့တော့မြင်လိုက်ရင်ခုနမှတ်ထားတာတွေအကုန်လုံးရောက်လာပြီးတော့ဒါကတရုပ်ပဲဒါကကလာပဲဒါကပန်းမှုပဲစသည်ပြင်ပေါ့အဲ့ပညာတည်းရှိရောက်သွားတယ်ပညာတည်းရှိရောက်သွားလာတဲ့တပည့်တည်းချစ်စရာတွေမုန်းစရာတွေလည်းနောက်ကတတိတန်းကြီးလိုက်သွားမယ်အဲ့ဒါဆိုလို့ရှိရင်ကိလေသာနဲ့လည်းဒါကတကယ်ညာထက်တဲ့ပုံစံတွေကိုဘုရားဟောလိုက်လို့ရှိရင်ဘု
ရဟောခဲ့တာဦးဇင်းတို့ဒါနာမှာနှစ်ဦးလောက်အဲ့ဒီတရားနဲ့ရပါတယ်ဦးဇင်းမှတ်မိတယ်တော့ဗဟိယဓာတုစီရဆိုတဲ့ပုံနဲ့ရဲမလကျဗုဒ္ဓဆိုတဲ့ကြီးမားယဟဝတ္တယဟန်ကြီးရဲ့အဲသူတို့ကမလကျဗုဒ္ဓဆိုစဟောရတူတူချင်းချင်းလောက်ပဲတပြည့်ကိုပြောပါတယ်အဲသူကသူညာသူတော်ယုံတယ်အဲ့ဒါဆိုဒိဋ္ဌိတိတ္တမတ္တမြင်မြင်နာကိုမြင်တဲ့အတိုင်းပဲမှတ်ထားလိုက်အဲ့ဒီမှာရပ်နိုင်အောင်ပြိအုပ်တယ်အဲ့တော့မြင်နာကဘာလို့အစင်းပဲအစင်းတွေချစ်စရာလည်းမဟုတ်ဘူးမုန်းစရာလည်းမဟုတ်သိစရာတသက်တာဖြစ်တယ်သိစရာကိုသိနေတဲ့အဲမှာဘာခိတ္တမှာမပါဘူးအဲနောက်ဆက်တွဲအဲ့ဒီကြာဘူးနာဝအထင်နေပေါ့အထင်ဆိုတာအထင်အမှတ်အထင်ဆိုတာပမာစကားရှိပါတယ်ဟိုတတ်မှတ်ထားတဲ့မှတ်ချက်တွေကိုမှတ်မိနေမှုတွေအဲ့ဒါကိုဒီကဝင်နှောက်လိုက်လို့ရှင်တော့ကိရိတာတွေတတိတန်းကြီးပါလာမယ်အဲ့လိုခေါ်ရတာဘာကြီးအတာရုစီရတို့မလို့ကြပုတ်တာတို့ကတန့်တည်တယ်မြင်တဲ့အတိုင်းလေးမှတ်ရင်မြင်တာအစင်အဲ့ထဲမှာဘာကိလေသာမှမရှိဘူးအဲ့ဒါကိုရနိုင်အောင်လုပ်ရင်အဲ့လိုလေစိတ်ထဲမှာထားရတာ ਨੇ ကိလေသာတွေရသွားတာတို့မှာဦးဇင်းတို့ကိလေသာတွေမရနိုင်တာတော့ဘာလို့ဆိုကြပါလဲအာယောနိတော်မနတိဒါရလို့ခေါ်တယ်ဟုတ်တန်ត្រာအစတွေကပါတယ်အခုဘဝအထိလည်းပဲမကုန်ခန်းနေတယ်ပဋိသင်္ဍေညင်နေလို့ခေါ်တယ်အဲ့ဒီညင်နေကဘာလို့ဆိုရင်တင်ညာတွေနဲ့လွှမ်းထုံထားတာပညာတွေလွှမ်းထုံထားတာမဟုတ်ဘူးအဲ့အပြင်လောကကြီးဒီကုလုံးကတင်ညာလွှမ်းမိုးတာဒီလောကထဲမှာဘုသူရရှိတဲ့ဆက်ဆံတယ်ဆိုတော့လေတင်ညာတွေနဲ့ဆက်ဆံနေကြတာအဲ့ဒါတွေကတအားအားကောင်းနေတဲ့ခါကျတော့ဥပမာမြင်နေဆိုတာမဖြစ်ဘဲနဲ့အစင်းလုံးမဖြစ်ဘဲနဲ့ကတေယုတ်ကလားစသည်ဖြစ်သွားတာအဲ့ဒီဟာတွေပညာတွေပြောက်အောင်လို့ဒီတရားအတုပြအကျင့်ကတကယ်အပေါ်မှာစိုက်ကြတဲ့အကျင့်ကျင့်ပြရတာအဲ့အဲ့ဒီကစားနည်းနည်းသိမှုလို့ဝင်လေထွက်လေတွေကစကျင့်တယ်တကယ်တမ်းကဝင်တာထွက်တာမဟုတ်ဘူးထိထိနေတာဆိုတဲ့အသိအဲ့ဒီဟာအပေါ်မှာညံရက်သွားပြီဆိုရင်မြင်တာလည်းမျက်စိကမြင်တယ်ဆိုရင်အတွင်းကမျက်စိအကြည့်ယုတ်အပြင်ကအစင်းဆိုတဲ့ယုတ်ဒီယုတ်နှစ်ခုတိုက်ဆိုင်တဲ့အခါအတွင်းကတိတယ်ဆိုတဲ့နာမ်ဖြစ်တယ်ဆိုရင်မြင်ရင်မှလည်းပဲမျက်စိကမြင်တာမှလည်းပဲယုတ်နဲ့နာမ်ပဲရှိမယ်နာအတန်ကိုကြားရင်လည်းပဲအဲနာလို့ခေါ်တယ်သောတာပတ္တာယုတ်အတန်လို့ခေါ်တယ်တတ္တယုတ်ဒီနှစ်ခုတိုက်ဆိုင်တဲ့အခါဘုရားအဘိမာမှာဖတ်တပိစပိစမကဖတ်တဥဆောင်တဲ့၅ခုကိုခေါ်တာပေါ့ဗျာအခုနအပြင်အာယုံနဲ့အတွင်းအကြည့်တန်းနဲ့တိုက်ဆိုင်ပြီးတဲ့အခါမှာနာမ်တွေကဖတ်တဖြစ်တယ်အဲဒီတိုက်ဆိုင်ပြီးတဲ့အခါမှာတိတဲ့စိတ်ရှင်နဲ့အတူခံစားတဲ့ဝေဒနာမှတ်သားတဲ့တင်ညာဟလာဒီဓာရီအကုန်လုံးကိုပြည့်ပြည့်စုံစုံပေါ်တဲ့အတီစူပေါင်းလုပ်ပေးတဲ့သင်္ခါရဆိုသင်္ခါရအကုန်လုံးကိုစေနာကကိုစားပြုတဲ့တော့ဖတ်တဝေဒနာတင်ညာစေနာအဲ့လိုသုံးပါလေပြီးတော့တိတဲ့ဝိညာဉ်ပေါ့အဲ့ဒီဟာ၅ခုဖြစ်တယ်အဲ့တော့အဲ့ဒါကဟိုမနတိကာရဆိုတာနဲ့ဆိုင်တယ်အာယောနိတမန္တိကာရဆိုရယ်တန္တရာအကျင့်တန္တရာညင်နဲ့ကြည်ရယ်ဘယ်တော့မှအစင်ကိုမမြင်ဘူးတေယုတ်ကလားစသည်မြင်ပဲအတန်ကိုလည်းမကြဘူးဘုသူတရှင်သာဘုသူအတန်ဆိုတာကိုပြဉ္ညာနဲ့တွဲပြီးတော့ဖြစ်နေလိမ့်မယ်အဲ့ဒါပြတ်သွားအောင်တရားလေ့ကျင့်လို့ရှိရင်အဲဒီဘုဂုဆရာကြီးကပြောသလိုဆိုရင်အပြောနဲ့အတိမကွဲသေးသေးမြတ်ဒါအပုထုစင်မယ်မှန်ပါပြောတာကလည်းဒါပဲသိတာကလည်းတေယုတ်လိုပဲပြောတယ်သိတာလဲတရုတ်လိုပဲသိတယ်ဆိုရင်အပြောနဲ့အသိနဲ့ရောနေတာပုသုစင်ပဲအဲအရိယာဖြစ်သွားတယ်ဆိုတာပါလဲဆိုရင်အပြောနဲ့အသိနဲ့ क्वे သွားတာပဲအပြောကတရုတ်လိုပြောရင်ပဲငါမျက်စိနဲ့မြင်ရတဲ့အခါမှာတရုတ်မဟုတ်ဘူးအစင်ပဲနားနဲ့တန်ကြားလို့ရှိရင်လည်းတရုတ်တန်မဟုတ်ဘူးတတရုတ်ပဲအနတ်ကနားလို့ရှိရင်လည်းဒါရေမွေးနာအော်ဒီကလုံးနာဒီခွတ်တေကံဘုံနာမဟုတ်ဘူးအနတ်ပဲအဲ့ဒီလိုကိုရှင်းရှင်းလေးမြင်သွားရင်ပရမတ္ထစစ်ပါအဲ့ပရမတ္ထစစ်တဲ့အခြေအနေရောက်ရင်နာမရူပပြိစိတာညာလာနာနဲ့ယုတ်ခွဲနှာခေါင်းကနိုင်လေအထဲမှာရှိတဲ့ကာဏအကြည့်ယုတ်နဲ့အပြင်ကအနံ့ယုတ်နဲ့အခုတိုက်ဆိုင်နေအထဲကတိတဲ့ဉာဏ်ဖြစ်တယ်ယုတ်နဲ့နာမယ်ဘယ်မှာဆိုဒီလူ့ဓွာရ၅ခုမျက်စိနားနာရှာကုန်နဲ့အပြင်အာယုံအစင်းအတန်အနံ့ရတာအတွေ့အထိဒီယုတ်တွေနှစ်စုံတစ်စုံချင်းတစ်စုံချင်းတိုက်ဆိုင်မိတာအဲ့ဒါယုတ်တရားတိုက်ဆိုင်မိတဲ့ကတည်ရတဲ့ကနန္တရားလို့အဲ့ဒီအချိန်ကောက်ချက်ချန်နေရင်အလုံးမှာပြဉ္ညာတွေပြောက်ပြီးတော့ယုတ်နဲ့
နာမဲဆိုတဲ့နာမနာမရူပပရိစ္ဆေဒညာဆိုက်သွားပြီဆိုရင်အဲကြံတဲ့ဟာတွေဆက်လို့ရပါတယ်အကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတွေကြည့်ပေးသလားအဲ့တော့အဆင့်မြင်လို့ဆိုရင်အကြောင်းတရားတွေကအတွင်းမှာမျက်စိရှိခြင်းအပြင်မှာအဆင့်ရှိခြင်းအဲရားထဲမှာအကူအညီအပြင်အလင်းရှိခြင်းအတွင်းကနှလုံးသွင်းတဲ့မနိတေကာရရှိခြင်းဒီအကြောင်းလေးကိုပေါင်းစုံနေကမြင်နေဆိုတာတခုဖြစ်တယ်လို့သလိုသဘောပေါက်သွားတယ်လို့ပြောပါတယ်နော်ဒီကေဒေါ်ရငါကဘယ်လောက်ဆိုရင်စုံအောင်ပေါ့ဒီမှာကြီးမြေးပါတယ်ဟိုမှာကြားပါဦး